ဲ့ဒါတွေကိုသူတောက်လျှောက်ရတာနဲ့ဘေးရန်တွေရပိုများမှာတော့ဒီကလည်းတရားကိုရှာတာကနော်အဲ့လိုဖြစ်တဲ့အတွက်တော့အဲ့လိုပဲအဲ့လိုဖြစ်တာပြောပါပေါ့နော်ဆက်လုပ်နေရဲတရားကုန်နေပါလဲဘုရားပါနောက်သာပေါ့လေဒီရနောက်ပါတော့ဘာလို့ပြောရလဲအခုကျန်ကုန်တလားဟောတလားပါတောက်ပဲ့ပါလေခဲ့နောက်ဖက်ကပြောတာကြီးမြတ်နေနောက်ဖက်ကပေါ့ကွာအဲ့ဒီမှာမိခွက်ဈေးဆွဲဈေးထဲမှာအခုတူးရွှေတိုင်းနှစ်ဆိုင်ရှိတယ်ဗျာကဲတူးရွှေတိုင်းနှစ်ဆိုင်ရှိရတယ်ဗျာယေဝနာမှာလည်းရှိဘယ်မှာလည်းရှိပေါ့နော်ဟာလို့လူဟာတကယ်ကိုပဲလုံနေတာပါလားပေါ့နော်အဲလုံတော့လေသူဟာဖြစ်နေတာပေါ့နော်ပြီးတော့လေသူကလည်းအတော့အစွဲလိုပါလို့ပိုက်ဆံကြလဲစည်းစက်တဲ့ပုံရှိတယ်သူကဘယ်ကဆိုသူတမိတွေမကျေနပ်တဲ့အကြောင်းသူကလေးတွေမကျေနပ်တဲ့အကြောင်းတွေရောက်တိုင်းလို့လို့ပြောတယ်ဗျာအာသူကလေးတွေကတော့တဲ့သူတည်သွားလို့ရှိရင်ဒီတိုင်းတိုင်းကိုခါရချင်းရတဲ့ဒီအခုချင်းရပါဆိုတာမျိုးလိုလည်းပြောသွားတယ်ဟောအဲ့လိုဆိုတဲ့အခါကျတော့အခုတော့ကျေနပ်နေပြီတဲ့တခါလဲသူတမိတွေအကုန်လုံးကတခါလဲตัวเนี่ยตูผิดท้อနေပြီတဲ့ဟောအဲ့လိုပြောတာကเนาะအဲ့လိုပြောတဲ့ခါကျတော့တော့တင်းတဲ့ဟိုဖြစ်ပါရဲ့လားအခုတော့အဲ့တကယ်ကျတော့ तू အဲ့လိုမျိုးလို့တိတ်ဆိတ်ရှိနေတဲ့အရာဖြစ်ရင် तू ဆင်းရဲတယ်လို့တော့ပြောရပါပဲเนาะဟုတ်ကဲ့ तू ငယ်ငယ်တော့ဆိုရင်ဖြင့်ဘဲဥလေးတလုံးလောက်ကိုနှစ်ချမ်းခွဲပြီးတကလားအလင်းနဲ့မရစားကြတာဟောဒီလူကဟောဒီနာစီကဟိုဘနာအိမ်လေးဟာ तू အိမ်ကြီးရတယ်ပြီးတော့ကျုပ်ကိုပြတော့ဟိုဘနာအိမ်ဟာသူနေခဲ့ရတဲ့အိမ်ပေါ်တဲ့အိမ်ကြီးလေးလောက်ပဲရှိတာတဲ့ဘယ်ဒီနေရာလေးဆိုဘာပြုံပန်းနိုင်မှာတော့တဲ့သူပြောတာသူ့အိမ်ကြီးလည်းအကြီးကြီးဗျအခန်းကြီးဒီပိုင်းကြီးလည်းကျယ်ကြီးနေတဲ့တခါလဲသူကတိုက်ကြပါဗျာအဲကျုပ်သူ့မပြီးတပီးလေးလောက်ချိန်မှာအကျုပ်ကလည်းတစ်ခေါက်ရောက်သွားလို့သူကပြလို့မလို့ကြည့်ကြရအေးခင်ဗျားတော့လို့လားတော်တော်ကိုလှုပ်နေတာပဲတဲ့အဲ့လိုပြောကြတာအဲလို့ဆိုတော့မျိုးတွေကတော့ဓမြတော့တိုက်နေပါဗျာ။နောက်လေတိုက်တယ်လို့ကြားတယ်နော်။ဘောရမလေး။အဲဘောရမဓမြတိုက်တဲ့ရွှေတန်လေးနှစ်ဆိုင်လောက်ဖြစ်သွားပြီထင်တယ်။အဲသူတစ်ဆိုင်ရောက်ဆိုင်တော့အဲသူကသုံးဆိုင်သူကသုံးဆိုင်ကတော့ဖြစ်သွားပြီ။ရန်ကုန်လေတိုက်နေတာပဲဗျာနော်။အဲ့တော့ဘာလေးကတော့ခိုးနေတာပေါ့နော်။မတိုက်ဘူးလား။မာလေးလည်းတိုက်တယ်ကွာ။မာလေးလည်းဟုတ်တယ်တိုက်တော့တိုက်တယ်။တိုက်တယ်။ဟုတ်တယ်။ဆက်ပြီးညတိုက်ဆိုတိုင်းတိုက်တယ်ဆိုတော့လေဒါလို့လည်းဒါခိပြက်ကြီးဖြစ်နေတဲ့ခါကျတော့ခံရမှာပဲじゃเนาะအဲ့ခါကျခိပြက်ကြီးဖြစ်ရင်ခက်ငိတ်ငိတ်လေးတော့ကိုကိုကိုနေရထင်ကြဖို့ကောင်းနေတာပေါ့เนาะအဲ့ဒါကိုအဲ့လိုမဟုတ်တဲ့ခါကျတော့လည်းပဲအဲ့လူတွေလည်းရှားနေကြရတာဆိုတော့ဒါတိုက်ကြမှာပဲဘာလို့ဆိုတော့ဥတွေကသိပ္ပာမရှိတော့မှာလားအတော့တိုင်ရင်တော့မသိအေးယူပေးတဲ့ပုံတရားမရှိတော့ဘူးပြတော့အဲလိုဖြစ်တဲ့အတွက်ဒါတို့ဖြစ်တာဒီမှာသားသားတွေတော့ပါလာဘူးတော့တယောက်သားသားမပါလာတော့ဘူးကြာတယောက်ကအဲ့တုံကြီးကိုသားရေကျတော့ဒီဝတ်တင်ဆွဲရမှာဘလို့မှမရှိလို့ကြာနေတော့ဟုတ်လားဒီနေ့တော့လည်းလာမယ်လိုင်းအိုးခေါင်းကဟုတ်ပါဟုတ်ပါဘယ်လိုလဲသူကတော့သားတွေလည်းပဲအကျိုးတို့ဒီယူစာလေးကိုပြေးကြပါဦးဗျာဘုလိုဆိုရင်တော့ဒီယူစာလေးကတိတ်ကိုရှားပါတဲ့ခက်ခဲတဲ့အယူစာဗျာနော်ကျို့တို့ဒါမတော်စပေါက်တာနော်မတော်စပေါက်တယ်ဆိုတာကျို့တို့ကလည်းပြောလို့ဆိုရင်တော့ဖရာရဲ့အရိယတရားကိုရှားတာဗျာဒီဗမာပြည်မှာရှိနေတဲ့ရိတ်တာတွေရိတ်တာတွေရဲ့တရားရတာတွေကိုကိုတရားရတာ ਨੇ တူသလားလို့သာသိချင်လို့အဲ့ဒီရိတ်တာတွေကိုတူတော့တရားအားထုတ်ဖို့လာတာမဟုတ်ဘူးဗျာရှင်များတို့ရတဲ့တရားကိုနားထောင်ကြည့်ရအတွက်လာတာပါအဲ့ရတဲ့တရားကိုပဲပြောပါလို့ဆိုတော့ကျုပ်ကလည်းတောက်ပါနာပေါ့နော်တောက်ပါနာဆိုတော့သူတို့ရတဲ့တရားကိုပြောပြပြီနောက်ရတဲ့သူတယောက်ကလည်းပြောပြပြီအဲ့ဒီလိုပြောပြတဲ့အခါကျတော့ဘလို့ရကြတာတွေဟာအေးငါရတာဒီမှာလည်းတိတ်ထူဘူးလို့ငါလည်းဘာမှလုပ်တာမဟုတ်ဘဲနဲ့ရတာလို့တော့ငါဘာမှလုပ်တာမဟုတ်ဘဲနဲ့ရတယ်သူတို့ကတအားထုတ်ပြီးရတာလို့အဲ့ဒါဒါလေးအတူတူဖြစ်နေဆိုတာပါလေပေါ့ဒါတရားတော့မဟုတ်ဘူးလို့ပြောဥပမာ
အာယူပါယူပါနဲ့အာယူပါရကြတာဗျာကျုပ်တို့တာတရာတော်မှာတော့ယူပါလည်းပဲစားလူသာတင်ပေးတာမသိဘူးဗျာအာယူပါလည်းစားလူသာတင်ပေးတာမသိဘူးဗျာခုရိတ်တာတွေမှာရောက်နေကြတယ်ဆိုတာသူကအဓိကတော့အာယူပါတွေရောက်ကြတာပဲအဲ့ဒီအာယူပါတွေရောက်ကြတာဆိုဘုရားတို့ရဲ့ဘယ်လဲဘူးနဲ့ပဲထဲမှာကျောင်းသူမခုကြီးတပါးကိုတခါလဲဆွဲထုတ်လိုက်တာကိုခါရတယ်လို့ဆိုတော့ကြာတိရတာပေါ့နော်အဲ့ခါရတဲ့ဘုန်းကြီးတော်ကကျွတ်တို့စီကိုရောက်လာလို့မလို့တည်သေးတယ်ပေါ့နော်အဲ့နောက်တော့သူအကျွတ်တို့နဲ့တော့ကြိတ်ခွာသွားတယ်ဗျာဟိုတင်းနာစီရဲ့ကျွတ်တို့ဒီမြမျိုးတက်မဲ့တောင်တက်တာရဲ့တောင်ပန်းတန်းလေးလောက်ဒီမှာရွာအဲ့ဒီရွာကိုသူနေတယ်လို့ကြားတယ်ပေါ့နော်ရွှေဦးနယ်ဘက်ကလို့ပြောတယ်တကယ်တော့ကျောင်းသူမတရားကထိတ်ရောက်ပါရဲ့ဒီလားအကုန်လုံးတကယ်ကအကုန်လုံးသာအဲဦးနေဝဲကနေပြီးတော့သူ့အာနာကိုပြန်ပြီးတကယ်လားဒီသာသနာနဲ့မတွေ့မှုထားလိုက်လို့သူဝဲဖြစ်တာသာလို့ပေါ့ဗျာသူ့အာနာဒိဋ္ဌာသာဆိုလို့ရှိရင်တော့အကုန်လုံးဝိနည်းချက်တွေဖြတ်ထားတာပေါ့ဗျာဖြတ်ထားတဲ့အခါကျတော့ဘုန်းကြီးတွေလှုပ်ရှင်တာလို့အဲ့ဒီဘုန်းကြီးတွေထုတ်ဖြတ်ခြင်းလို့ထုတ်ဖြတ်ဒါပြန်လို့လည်းပဲရေးယူပေးတာမဟုတ်ဘူးဆိုတဲ့သဘောမျိုးသူကပြောလိုက်တာကြီးက7မိနစ်လောက်73 35မိနစ်လောက်ကြာတယ်ဗျသူခြေကဥတွေဆွဲပြီးနောက်ပိုင်းမှာလွတ်တော်တွေပဲခေါ်ပြီးနောက်ပိုင်းကြမှာခါရတကနိုင်ကအခွဲကိုသူဖွဲ့နိုင်ပါလားလေအဲ့ကြမှာဒါသာသနာအထဲမှာအာဏာတွင်းနေတဲ့အဖြစ်ရောက်လာတာဗျအဲ့အဲ့ဒီလိုရောက်လာတာဆိုတဲ့ခါကျတော့အဲ့လိုသာအာဏာမတွင်းမဲထားရဲ့ကျွတ်တို့ဘာမှတပြေလို့ကြောက်တော့ဖြစ်သွားမှာ။သူကအလွယ်ကူဆုံးပြနိုင်ငယ်ပြဒီလား။ဒီနေဝတိညာနာတိညာလို့ဆိုရဲအိုက်ပါရဲ့နောက်ဆုံးအကွက်ကိုပြနိုင်ငယ်ပြ။အဲ့လိုစိတ်စိတ်တိုင်းတိုင်းတို့ဒီလိုပြောတာမဟုတ်လားခါတော့စိတ်စိတ်တိုင်းတိုင်းဆိုတာကတော့အဲတာမအားဖြင့်နားထောင်လိုက်လို့ရှင်တော့ဘယ်စိတ်ကတော့စိတ်တိုင်းထားလို့ရပါမတော့ဘူးပေါ့နော်။စိတ်ဆိုတာအာယုံကနေပြီးတော့ပါမွေးရတဲ့အရာပဲ။အယုံရှိဝဲတဲ့ကတော့စိတ်ကတော့ဖြစ်လို့မရဘူးပါ။ဒါကြောင့်မလို့ဘုတ်ဘူးလို့တော့ပြောကြပြီမယ်။တကယ်ကြတော့ဖြစ်နေတာကိုမသိကြဘူး။ဖြစ်နေတာကိုမသိကြတဲ့အခါကျတော့ညဉ့်ညာတော့ပြော။ဝဲနစ်နဲနဲလေးအတွင်းထဲမှာတော့တော်တော်ပေါက်သွားတာအများ။သူ့ရဲ့နောက်ကလိုက်တဲ့သူတွေဆိုရင်လူအညာသားတွေအများကြီးပါတယ်။ဥပမာလို့ကျုပ်တို့ကြည့်ရထန်သမားတွေလို့ပေါ့ဗျာ။အလွယ်တည်းတည်းထိထုတ်သမားတွေတို့ပေါ့ဗျာအတော်များများပါတယ်ဘာဖြစ်လို့လို့ဆိုရင်တော့တို့ကတော့လူအညာသားတွေဆိုတော့ဘုရားကြောင်းနေပါလေသိပ်မကတ်နိုင်ဘူးလေတို့ကပိုက်ဆက်ကြည့်ကြလည်းမရှိဘူးဟုတ်လားအဲကျောင်းသူတို့လာတရားဟောတဲ့အခါကျတော့တို့နားလိုက်တယ်ဆိုရင်ဘာသူတို့သဘောပေါက်သွားတာဗျာအဲလိုဆိုတော့ဘာတေယုတ်ပြည်ရဲ့ဟရင်းလို့ဖြစ်မှာတေယုတ်ပြည်မှာအိန္ဒိယလာပြီးတော့ဟောတယ်အဲဟရင်းဘုန်းကြီးတပါးအပြီးတော့ကျုပ်တို့ဒီလုံးကိုလုံးမှုသွားတာဗျ။အဲသူကပါဇင်ပေါ့နော်။ကဲဇင်ပါသားကိုတုပ်ပြရနေပြီးတော့ကဲကိုအကုန်လုံးလုံးမှုသွားတာ။အဲကျုပ်တို့ကလည်းအဲ့လိုဖြစ်ပါဗျ။တကယ်လို့သာဟုတ်ဖြစ်ရင်လေ။သူလိုလားတော့ကျုပ်တို့ရဲ့အဲသာတပ်ပေတာဆရာတော်ကြီးတွေပေါ့ဗျာနော်။အဲ့ဒီဆရာတော်ကြီးတွေကအိုက်ပါလေသူတို့လည်းပဲတိနေပုံရှိဘူး။ယူပါလည်းတိနေတဲ့ပုံရှိဘူး။ယူပါသာပွားတယ်အိုက်ပါသာပွားတယ်ဆိုတာဘိုးဘပြမွေရတော့ဘွားရလို့လို့လို့သူတော့ထင်တာဗျာနော်အင်းဇန်းဆိုတာဘိုးဘတော့ပြမမလားဗောလူရလေးရုပ်သာကြီးပဲနော်တကယ်ဆိုတော့လေးဆိုတာဘိုးဘလေးဆိုတဲ့ခင်ဗျာဒီဘိုးဘလေးလေးဘောလူရတက်ပြန်ရပါမလားဗောနော်ရကျင်တော့တကယ်ကိုအဲ့လေးတက်အားရှိတော့ကိုလေးပြန်လို့လို့ဘာလို့လို့နဲ့မှုတ်တဲ့ဟာတို့ဆွဲတဲ့ဟာတို့လိုမျိုးနဲ့အကားရင်းနဲ့လောက်ရတော့မှာဗောနော်ဒါကြောင့်လေးမြန်နေထက်တက်နေတာပေါ့ဒုံမြန်နေလည်းထက်နေတာပေါ့နော်တကယ်တော့ဒီလူအောင်ကြတော့ဘယ်လိုလုပ်ပြီးတက်မလို့ဒါမှမဟုတ်ကျို့တို့ကမတပြေလုံးယုံကြည်နေတာကဇံပြန်နေဇံပြန်နေယုံကြည်နေရဗျာတော့အဲ့ဒါပါလဲဆိုတော့ကျို့တို့ရဲ့ဒီသာသနာတော်ရဲ့မှာနေနေကြတဲ့သူတွေကဘာမှမလုပ်လို့ခဲ့ဗျာဘာမှမလုပ်တော့အဲ့ဒါကိုမဟုတ်နိုင်ဘူးလို့ဆိုတာကိုမသိဘူးပေါ့ဗျာတော့ဘာလို့လို့ဇံကိုမသိတာဇံကိုမသိတဲ့အခါကျတော့ယူပနဲ့အာယူပဌာနာမသိတာလားလို့ဆိုတော့လောကုတ္တရာကကျတော့လုံးဝပုံမသိ
ကဲယူပါနဲ့အိုက်ပါသာနဲ့မကပဲနဲ့လောကုတ္တရာသံကိုလုံးဝမသိဘူးလို့ဆိုရတဲ့ခါကျဒါရင်လားလို့မျိုးကာမသံမသိဘူးဗျဟုတ်နော်တကယ်တော့ဒီသံဆိုတဲ့ဟာကစိတ်တိုင်းစိတ်တိုင်းဖြစ်နေတာဗျရေစိတ်နှစ်ခုရာစိတ်နှစ်ခုအနတ်ခံစိတ်ရာသခံစိတ်အတွေ့ရှိခံစိတ်နှစ်ခုဖြစ်တဲ့ဆယ်ခုပေါ့နော်အဲ့ဒီမျက်စိနာတာရှာကိုဆိုတဲ့အရာ၅ခုရဲ့တစ်ခုတစ်ခုမှာအကုသောတစ်ခုကုသောတစ်ခုနဲ့ဆိုတော့နှစ်ခုနှစ်ခုဆိုတော့ဒီမြင်စိတ်နှစ်ခုကြားစိတ်နှစ်ခုအဲ့လိုအနံ့အရာသာအတွေ့အထိခံစိတ်တွေဖြစ်တဲ့နှစ်ခုဒီ၃ခုနဲ့ဆိုတဲ့အခါကျ၁၀ခုပေါ့တော့အဲ့ဒီ၁၀ခုပဲသာမဟုတ်တယ်ကျန်တဲ့စိတ်ကူးတဲ့အစားမယ်ဒါတို့လဲဆိုင်နေကြစံမယ်တော့ဆောင်းဝင်ရတာပဲဟုတ်တော့ညတို့ဘာလှုပ်လှုပ်လှုပ်နွားကြောက်လဲသံပါတာပဲသိခူရတာကြီးတယ်ပဲလေတော့ဟိုဒီနဲ့ကိုဆက်ဆံရလဲသံပါတာပဲပြောပစင်တော့လူတိုင်းလူတိုင်းသူကြောက်ဆိုလူတယောက်နဲ့လူတယောက်ခင်ဗျားနဲ့ခင်ဗျားနဲ့ခင်ဗျားအိမ်တော်နဲ့ညားတယ်နော်ညားတယ်ဆိုလဲဇာတိအများကြီးဝင်သားဟောဒါဒီဘေးမဟုတ်ငါယူလို့တော်ပါမလားတယောက်ကြောက်ငါယူလို့တော်ပါမလားဇာတိရဲ့ပဲပေါ့နော်အဲသူကငါတော့ယူခြင်းနဲ့စိတ်ပေါက်နေတာပါငါလဲသူယူခြင်းစိတ်တော့ဖြစ်လာပါပြီဇာမျိုးလေးနဲ့ပေါ့ဗျာဒီတွေးရသမီးချဲ့ရင်လည်းတွေးမှာပဲအလိုလိုရင်လည်းတွေးမှာပဲအိရင်လည်းမပြောမချင်းရတာတွေးမှာပဲလို့ဒါလည်းဇာတိပဲဗျာနော်ဒါကာမဇာတိခေါ်တာပေါ့နော်အဲ့ဒါတွေကိုဇာန်လို့ကိုမသိဘူးဗျာနော်ဘာလို့ဆိုတော့သူကအပ္ပနာဖြစ်တဲ့ဇာတိကိုဒါသူကဇာန်လို့อ่ะသိတာဆိုတဲ့ခါကျတော့ဒီအပ္ပနာဇာန်ကြားတော့လည်းပဲတကယ်တမ်းသိတာမဟုတ်ဘူးပြောလို့ဆိုတော့ဝိတ္တိမက်ကပြောတာဥပ္ပယကပ္ပဌာန်း၄၀ဆိုတဲ့ထက်ပါကပ္ပဌာန်း၄၀ဆိုတော့မထွေကတိုင်းဆိုပေကတိုင်းဆေဝါတဲ့ဆက်လည်းပထဝီကတိုင်းပြောပြီးဆိုရယ်ပထဝီပထဝီပထဝီတဲ့ဒီလောက်လောက်ရှိတဲ့ဟာလေးကိုတခါလဲပထဝီရောင်မြေတွေမြေမြေတွေတုတ်ပြီးတော့ပေါ့ဗျာပထဝီပထဝီနဲ့သူ့ပဲကြည့်နေဆိုတာဒါသာတွင်းနေတာဟုတ်နော်အစံတွင်းတဲ့တခါလဲတော့တကယ်တော့သံပေါက်သွားပြီဆိုတော့သူကတော့အကုန်လုံးပထဝီကြီးကိုမြင်သားပြီလို့ဖြစ်သွားပြီပေါ့နော်ရေဆိုလဲရေကွက်ကလေးလိုကြည့်ပြီးအဝအဘောအဘောအဘောနေပေါ့ဗျာလို့သံသင်းကလူကလုံးဝများရင်တော့လေအဲ့ဒါလည်းမြင်သွားတာဗျာနော်ဘာဖြစ်ဖြစ်လူကသံသွင်းရင်တော့အံဝယ်မှာပဲဟုတ်နော်အဲ့ဇံဝယ်ပြီဆိုရင်တော့လေအဲ့ဒါဖြစ်မှာပဲဥပမာလို့အာခင်ဗျားလေလုတ်တယ်လေလုတ်တယ်လေလုတ်တယ်လေလုတ်ရမယ်ဟောခင်ဗျားဆိုရင်ဒါပြောလို့ဆိုတော့ငငယ်ရွယ်ရွယ်ကလေးကသာသွင်းလာတာဆိုတော့ဒါတော့ဒီအဲ့ဒီအလုတ်ကတော့ဘာနဲ့လို့တော့မထင်တော့ဘူး။ဟုတ်ဆိုလုံးနေကြရှိနေပြီ။ဇံဝင်သွားပြီဆိုရင်ဘာတော့ဘူးပြလူကနေတာ။ဇံဝင်သွားပြီလို့ဘိညင်လည်းပေါက်တာပေါ့နော်။ဘိညင်ပေါက်ပြီလို့ဆိုရင်ကတော့ဒီဘိညင်ပေါက်ရင်တော့ဒီလုတ်ကဒီလုတ်လို့မမှတ်တော့ဘူး။ဥမာသူကသူဖေးကားမောင်းနေပြီ။သူ့ရဲ့ဒီဘကူကနေပြီးဒီလာလို့ရှိရဲ့ကားဒရိုင်ဘာရဲ့ဘီနာကနေထိုင်လဲရတာပေါ့ဗျာ။ဒရိုင်ဘာကိုအားနာနေကြတော့ဟုတ်လို့ဆိုတော့ကိုကထိုင်နေညောင်းလို့ဘလို့ပြင်လိုက်ဒီလိုပြင်လိုက်ကိုရနော်ရောနှိပ်ပန်းနေပြီထင်တယ်နှိပ်ပန်းမှာပဲနဲ့ပေါ့နော်တကယ်တော့သူ့လည်းပြောရတာပေါ့အမေမပန်းဘူးလားဟာပေါ့တကယ်တော့မင်းကလှုပ်လှော်ရမင်းမျက်စီကလည်းလှုပ်လှော်ရတယ်လို့မင်းနားကလည်းလှုပ်လှော်ရတယ်လို့မင်းလက်ကလည်းလှုပ်လှော်ရတယ်လို့မင်းခြေထောက်ကလည်းလှုပ်လှော်ရတယ်လို့ပြီးဒါကြီးကိုအလုတ်ကြီးကိုအဲ့ဒါတော့လှုပ်လိုက်လာနေပြီးတော့ငါပြန်ဒါလေးထိုင်လိုက်နေတာဖြစ်တဲ့အတွက်ထိုင်လိုက်နေတဲ့သူကတော့ငါပင်ပန်းနေတယ်ဆိုတော့မင်းမပန်းဘူးလားမပန်းသေးပါဘူးမပန်းသေးပါဘူးနဲ့သူကပြောတယ်ကနော်သူကဇံပေါက်နေလို့ရအဖေညင်ပေါက်နေလို့ပေါ့နော်အဖေညင်ဆိုတာများတော့ပေါက်တယ်ကိုမထင်ဘူးရနော်တကယ်တော့အဖေညင်ပေါက်တာဗျနော်ကျွတ်တို့ဖះပဲအဖေညင်ပေါက်တယ်လို့ထင်တာဗျနော်ကျွတ်တို့ဖះတော့ပုဗ္ဗေနိဝတ္တနုတ္တိညာဒါအဖေညင်ပေါ့နော်တိဝသကုညာဒါဘိညာပေါ့အာတဝခယညာဒါတိဝိဇ္ဇာပေါ့နော်အဲ့ဒီဝိဇ္ဇာ၃ခုအတိ၃ခုဝယ်ကျုပ်တို့ဖျားပေါက်တာဆိုတော့ဘယ်သူဖျားမှာပေါက်တာကျုပ်တို့ဒီလိုထင်နေပေါ့ညာနော်တကယ်ကတော့ဘသူဖြစ်ဖြစ်ပုဂ္ဂိုလ်ညောတာနုတိညာလည်းပေါက်တယ်တိဝသကုညာလည်းပေါက်တယ်အာတဝခယညာလည်းပေါက်တယ်ဥပမာလို့အဲဒီသမတ်ဆိုတဲ့သူပေါ့ဗျာတကယ်ဆိုတော့လည်းပဲသူကားမောင်းနေဆိုအစကားမောင်းနေဆိုရင်ဘယ်လဲဘိညင်ပေါက်ပါတော့အဲဒီလိုမောင်းရတယ်ဒီလိုကြွရတယ်ဒီလိုနေရတယ်အစရှိရတဲ့စိတ်ဓာတ်တွေကအဲ့ဒါထဲမှာတားသွင်းနေရပါ
တွင်းတွင်းနဲ့လွင်လွင်နဲ့နောက်ကြတဲ့ခါကျအဲ့ဒါကအော်တိုမက်တစ်ဖြစ်သွားဗျာအော်တိုမက်တစ်ဖြစ်သွားတဲ့ဆိုတာသူ့အဖေညင်ပေါက်သွားတာဟာဗျာဘုရားကလေးတို့တပည့်ချက်တယ်ဆိုလည်းပဲအဲဒီထဲမှာစားဘလောက်ထဲမှာဖြစ်ပါအဲငပိကဘလောက်ထဲမှာဖြစ်ပါစားရှိတယ်အဲမိကဘလောက်ပေးမှာဖြစ်မယ်အဲဘလောက်ကိုမိလျှော့ထားမှာဖြစ်မယ်ခါရီးယားပြောဆိုလွင်လွင်ကနေပြီးတော့အဲ့ဒီပြပေါက်သွားတဲ့ခါကျအော်တိုမက်တစ်ဖြစ်သွားတယ်မဟုတ်လားဘာမှအလုပ်တော့မထင်တော့ဘူးလေဒါဘယ်သူဖြစ်ဖြစ်အလုပ်လုပ်တဲ့သူတိုင်းအလုပ်လုပ်တဲ့သူတိုင်းဟာသာပွားနေတာသံပွားသူတိုင်းသံပွားသူတိုင်းရလေပဲအဲလှုပ်လှုပ်သူတိုင်းပေါ့ဗျာတော့အဲဇာနာဝေမိဆိုရင်တော့ဝေမာများလို့ရှင်လေပဲသူလည်းဗိညာဉ်ပေါက်တာပဲဟောလက်သမားတွေဟောတော့လားတော့လက်သမားလှုပ်ရတာပန်းတယ်လို့တော့မဖြစ်ဘူးပြန်သမားတွေပြန်လှုပ်ရတာလည်းပန်းတယ်လို့တော့မဖြစ်ဘူးဟောလို့ဆိုတော့သူတို့ဗိညာဉ်ပေါက်တယ်လို့အဲ့ဒီဟာကိုဗိညာဉ်လို့မတည်ဘူးရတယ်ဗိညာဉ်ဆိုတာထိုးထွင်းသိတယ်ဒီလိုပြောရတာเออเบลลุลุทูล่ะเบลลุทูแท้อ่ะเหรอบ่เลยติตาแล้วบ่ถูกผ่าแล้วบ่ถูกนะบ่เนาะลุลุแลอซ่าတော့ไม่ติบออกตะเกยจ้ะတော့กูลิจิบันลิจิบันมาซาบิเพิ่นเนาะเอ้อห่ากูผิดตาล่ะเนี่ยกูผิดตาได้สร้าดีกูนี้ทุกคนเนาะผิดตาพอเว่แม้ลุลุอุ้งนอกก็เอ้อห่าผิดตาล่ะลุลุอุ้งนอกแท้ก็วินซาบิลุเพิ่นเนาะไอ้อุ้งนอกสร้าห่านี่ก็ขาวเนี่ยห่านี่แหละทุกคนเทิ้งชุบท่าล่ะเนี่ยตัวก็ไปเทิ้งชุบท่าล่ะสร้าจ้ะอุ้งนอกก็ผิดตาไปเพิ่นลุลุอ่ะผิดไปกูยกตะกาပြောเนี่ยอุ้งนอกเนี่ยပြောเนี่ยล่ะเว้ยเล่นเนี่ยบาเรกูก็อุ้งนอกเนี่ยลุ้นเนี่ยล่ะเนาะเออน่ะပြောดีดีกูก็ย่ะတော့ยกเว้ยอุ้งนอกก็หนีไปแล้วตะคาถั่วเนี่ยอ่ะတော့ใต้ดิปอเนาะเออไอ้ลุสร้าคาจ้ะတော့ดีกูกูกายายี้ตรายกดิกูใต้ก็เว้ยเทิ้งเนี่ยล่ะเปียอ๋อไอ้ลุผิดแต่ตัวก็တော့บดุผิดๆจับบัวได้ဘသူဖြစ်ဖြစ်ဗိညာဉ်ပေါက်တယ်ဗိညာဉ်မပေါက်ဘူးဆိုတဲ့လူတချို့တော့ရှိတယ်အဲရာဟုပတ်ကျုပ်သောက်ကလေးကိုအနေနဲ့ခရဲပေါ့နော်တသောကလေးလောက်တယ်မိဖို့နဲ့ကျုပ်တို့ဆောင်းနေကူးတဲ့နေရာလေးပေါ့ဗျာထုတ်တဲ့အခါမှာအဲကျုပ်ရဲ့တပည့်တယောက်ဥကြည်တောင်းဆရာဟုတ်ကဲ့အဲသူ့ရဲ့တပည့်တယောက်ကအသက်လည်းကြီးပြီဗျာ60လောက်တော့50 60တော့ဖြစ်ပြီထင်တယ်เออคุณจิตายงาจะไปลุบชะมาแล้วฮะอะตะไปลุบผ่ามาแล้วฮะเนี่ยคุณจิตางอกเลยเค้าเนี่ยจ้องหนอกไล่เนี่ยจาหละอีเด้เค้าบาวะกูไม่ติดอูเด้งอกดอกเหรอเนาะอ่าจบไอ้จะมาติดอ่ะเออเค้าเนี่ยหลูอ่ะใส่บ่ป่าอูทีเนี่ยจ้ะเป็ดสันหลูจินลุตาไล่ไม่ได้หรอกเหรอถูกเด้เด้ตูอ่ะแต่คราวเป็ดสันหลูจินลุไปไล่เนี่ยอ่ะเด้ဒီလောက်ခရရဖို့ပေါ့ဗျာတော့လောက်ခလူကျင်လို့သာလိုက်ပြီးတော့လုံနေရတာအဲ့လုံတဲ့ဟာပေါ့မှာသူစိတ်ဝင်စားဘူးတဲ့တပည့်တော်တဲ့ဘယ်ဆရာကြီးမှလက်သမားမတင်နေဘူးတဲ့အဲ့လုံရင်းလုံရင်းကနေပြီးတော့တခါလေပြီးတော့ပြည့်တက်သွားတာတဲ့အဲ့ဒါအဲ့အိတ်တိန်ကိုသူ့လာအပ်တာတဲ့ပထမသူမလုံတက်ခင်တော့ပေါ့နော်လာတော့ဟာကျုပ်မှလက်သမားမဟုတ်ပဲနေဖြစ်ရကျုပ်အဲ့လိုဖြစ်လာအမင်းလုံနေတယ်ငါမြင်ပါတယ်ပေါ့ပေါ့ตายใหญ่เนี่ยดิป้าဖြတ်နေရာดิบ่เนาะခင်ဗျာยุคก็ปิวตาละลุ้นไหนมาบ่ถูกผู้ย่ะบ่ลุ้นตาลุบบ่ว่างาเป็ดซะไม่ရှိลุไม่อัดตาดิเดี๋ยวแต่ไอ้นี่ว่างาชื่ออ่ะเลยอ่ะด่าเว้ยရှိลุบ่ลุอัดตาดิเนาะด่าเนี่ยตัวละเล็กขันไปแล้วท้าไล่ตาดิมาทุบสุดาเป็นหน้านี่ท้ามาโหดิกูปี้จี้ไล่ไอ้เด้ก็บ่เลยเดี๋ยวแต่ไอ้โหยောက်สุดาเบลุออกกะท้ามาละแทกกะท้ามาละบ่เนาะปี้จี้ไล่ตู่ไอ้หลุลุกขึ้นอ่ะอ่ะเด้ตู่กูอ่ะตะแกกูเต้วยตะดาเนี่ยลุกตาสรอกอะคือเราเลตะบ้าเสียผิดไปบ่เปียเด้อ่ะตู่ก็บอกเราบ่เนาะไอ้จุกตะเบ้อ่ะรอตะบี้รอตะเบ้อ่ะรอเด้ตู่อ่ะบาบักกูเต้วยตะผะซวยผะไล่ตาทวินทวินไล่ตาเว้ยรู้สระกะจ้ะรอตู่ไอ้ใส่กูบ่ป่าวเนาะไอ้ใส่บ่ป่าวซามวยน่ะเว้ยจ้ะซาไม่ต้วยน่ะบ่เนาะซาไม่ต้วยหิงตู่ก็รออถุท้ายไปผิดน่ะครับเว้ยเออถูกได้มั้ยพี่เด้ออ๋อห่มตาเว้ยลูกหลูเดียပြောเสียတော့อลุลุอยู่นะတော့ไส้ปลาเล็บปลาลุไล่เนาะเล็บก็တော့ลุနေပြီไส้ก็ว่าแท้ပြီးတော့ลุอยู่นะတော့ตั้วตัดมาเว้ยดาบ้าด้วยลุตาดาบ้าด้วยลุตาสว่า तू มีมาโอ้เปียมีได้ขนาดจ้ะတော့ดาก็တော့นอกสวยเนาะ तू ตะแกกูจี้คาได้จี้ๆเลเลเด้ตัดตัดมาบ่เนาะเออไอ้หลูပြောเลยเปียเนาะอ๋อไส้ไม่ป่าเว้ยเนี่ยลุอยู่เนาะหลู
လူဖြစ်နေဖြစ်ပါလူဖြစ်နေဖြစ်ရင်လဲသူအဘိညာမပေါက်ဘူးဗျာနော်လူဖြစ်နေဖြစ်ရင်လဲဘယ်ဟာဖြစ်ဖြစ်ဝင်လေးမှာလို့ဘယ်ဟာဖြစ်ဖြစ်ဝင်လေးတဲ့သူဟာအလုတ်ပြင်းတဲ့သူလဲလို့ဟောအလုတ်ပြင်းတဲ့သူဟာတကယ်တော့သူစိတ်ပါလက်ပါမလုံလို့မလို့သူကနေပြီးတော့ဒီအလုတ်နဲ့ဆက်လျင်ပြီးတော့သူ့ခေါင်းထဲကိုမရောက်လို့အဲမရောက်တဲ့အခါကျဒီလုတ်လောက်ရတာကြီးကိုဝင်လေးနေတော့တာပေါ့တော့အဲဝင်လေးနေတဲ့အခါကျမလုတ်ခဲနေလို့ရရဲ့မလုတ်ခဲပဲနေချင်တာဖြစ်သွားတာပေါ့နော်ဟိုအဲ့ဒါအပြင်းသမားလို့ပြောတာလို့နော်ပြင်းအပြင်းသမားအပြင်းသမားဆိုတာအစတော့ကြိုလည်းသိမသိပါဘူးလူရင်းဆိုတာပေါ့နော်ဒါတက်တက်လုတ်ကိုခိုးခြင်းလုတ်ကိုပြင်းတာနဲ့ဒီလိုမှတ်တာပေါ့နော်ကျွတ်တို့နိုင်ငံမှာလူတွေပြောလို့ဆိုတော့လူရင်းနေလေများတယ်ဗျာဟုတ်ပါတော့ဘာလို့လဲသူတို့စိတ်ပါလက်ပါမလုတ်လို့ပြင်းတာဗျာနော်စိတ်ပါလက်ပါမလုတ်တော့ဒီအလုတ်ထဲမှာသူ့စိတ်ကစံမဝင်အမွေတော့ဒီအလုတ်နဲ့ဆက်လဲလို့သူ့ဘိတ်နေမပေါက်ဘိတ်နေမပေါက်တဲ့အခါကျတော့သူ့အနေနဲ့ဒါလည်းဘာမှမပေါ်ပါဘူးပေါ့ကွာတော့အဲ့တော့ကျွတ်တို့နိုင်ငံကြီးပဲဆိုရင်လူပြင်းနေလဲများတယ်ဟုတ်ပါတော့လက်စားတဲ့လူတွေဘာလုပ်တဲ့သူတွေလဲခါတယ်ဝန်ထမ်းမှန်တဲ့ဗျာတိုင်းဟာလက်မစားတဲ့ဝန်ထမ်းလို့ရှိလို့လာတာနော်စည်ရီးတွေလည်းစားတာပဲသူတော့စည်ရီးတော့လုတ်ခဲ့ပါလေမဟုတ်ဘူးသူစားခဲ့ဖို့မရပါဘူးနော်ဘေးဟောအဲ့မတော့စားလို့လို့လေစားဘူးလုပ်ငန်းကိုလည်းသူ့အချိန်နဲ့တပြေးညီပြအောင်လုပ်တယ်ဟုတ်တယ်အဲ့တော့ဖေသမီးအမေသမီးဖြစ်လို့နော်အဲ့ဒါလည်းတကယ်လို့မင်းဖေမင်းမေကအဆုံးမမရဘူးသူမင်းလည်းလူပြေးနေဖြစ်ပါပဲမင်းကဘွေးရပြီးနေပြီပဲပေါ့ဟဲ့ဟုတ်လို့မှာနော်အဲ့လိုဆိုတော့ဒါလုတာဆိုရင်တော့ပြီးရပဲဆိုတာအားကရဖို့ပဲသူလုပ်တယ်ပါဘာမှစားဖတ်ချက်ဖတ်နေမယ်ဟိုလည်းစားထိုးရထိုးနေမယ်ဟုတ်နော်အာကျုပ်ပြင်းမြင်ရတယ်ဗျာဒီလားကျွတ်ကလည်းအဲ့လိုကြည့်တတ်သွားဆိုတဲ့ကြာရန်ကုန်မှာကျွတ်တော်တော်စောစောအဲရောက်စတော့ရောက်တော့ပေါ့ဗျာဝင်လေရုံးနေပြန်သွားလိုက်လို့ရှိရင်စားဖတ်တယ်လို့ဖတ်နေဗျာအဲခါသာထိုးတယ်လို့ထိုးနေဗျာဘာလို့ဘူးတို့ဒီတဲမှာဣသရေနိုင်ငံကကျွတ်ဘဝပြည့်ရဲ့ဒီဟိုဒီပေါ်တင်မောတွေလောက်တာပေါ့နော်ကျေကားမဲ့ခဲ့တော့အဲ့ရုံးရောက်တဲ့ခါကျတော့တော့အမလီလူဒီလီအလုံးလို့ကြဖြောင်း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 မျိုးမျိုးနဲ့အတန်ကိုသူ့နဲ့ပဲတခါလဲ။အော်ဣသရေလနိုင်ငံကတော့လေအလုံးလို့တော့လို့ဣသရေလနိုင်ငံရဲ့အုပ်ချုပ်မှုအောက်မှာရောက်တဲ့သူတွေကတော့တခါတည်းကိုလက်နဲ့အလုပ်တကူမပြောက်အောင်လုပ်ပြီးတော့ကျုပ်တို့ဗမာယုံနေရတော့ဟုတ်ပါဘူးရတခါလဲ။ပြည်လို့လုံသမားတွေကတော့နော်အကုန်လုံးကိုအဲခုနပြောသလိုပဲတခါလဲသူလုံးချင်တာလုံးနေကြတာကတော့ကာတွန်းဖတ်တယ်လူကဖတ်နေဝုဒ္ဓဖတ်တယ်လူကဖတ်နေပေါ့ဗျာပြီးတော့အဲ့တော့ဘာလုပ်တော့သူတော့ပက်ဆက်ရရင်တာဆိုရင်ရတာတဲ့ပိုးရမှာဆိုလို့ရှိရင်လိုချင်တာပေါ့တော့သူများလက်ထိုးပဲဆိုလို့ရှိရင်သူအဲ့ဒီလုံးချင်တော့လုံးပေးလိုက်ပါတော့အဲ့တော့အာလို့တို့ပါပြီပါလို့ဝန်တန်းဆိုတဲ့သူတွေစေသားဆိုတဲ့သူတွေစေဘိုးဆိုတဲ့သူတွေဘိုးချုပ်ဆိုတဲ့သူတွေအကုန်လုံးချမ်းသာနေရကြတာကြီးကြီးပါလားဗျာနော်သူတို့ရတဲ့လာကလေသူတို့ဤသားလောက်တောက်လောက်တောင်းရှိမှာမဟုတ်ဘူးဗျာနော်ဘာလို့ဆိုတော့သူတို့တာတပီးတွေကိုကြောက်ထားရတာဆိုဘာနဲ့ဆိုတော့သူလောက်တော့လောက်မှာမဟုတ်ဘူးဘယ်သူတို့ညီသားယူပြီးသွားပြီဆိုတော့ဘယ်သူတို့ဖြစ်ချမ်းသာကြရတယ်နော်အဲဘိုးချုပ်ထွန်းကြည့်ရောဘာလို့ဆိုမလေးတိုင်းတိုင်းမှုပေါ့တစ်ချက်ကကဲသူတို့ဆိုရင်ရွှေပိတ်သားကြီးကတခါတည်းပိတ်သားနဲ့ပြောမနေနဲ့တန်လိုက်ကိုရှိရတယ်ကဲအဲ့လိုဆိုတဲ့အခါကျတော့ဘယ်ဒီသူတွေကတားလက်စားတဲ့သူတွေပေါ့လို့တော့တကယ်တော့ဝန်တန်းဆိုတာလက်စားမှာမဟုတ်ပဲသူ့ရဲ့လက္ခဏာသူ့အတွက်သူပေးပြီးသားပဲကနော်သူ့ချစ်ဖို့သူ့ချစ်ဖို့လို့စေသားဆိုစေသားဖို့လို့သူ့အတွက်သူပေးပြီးသားပေါ့ဒါနဲ့ပဲဒါစားကြပါဦးအဲ့လောက်နဲ့တော့ဘလောက်ဟုဆိုပြီးတော့သူကလက်ဝယ်တောင်းတယ်ရဲတွေကလည်းတောင်းတာပဲစေသားတွေကလည်းတောင်းတာပဲဘသူဘယ်ဝန်တန်းဖြစ်ဖြစ်တရားသူကြီးတွေလည်းတောင်းတာပဲတော့ရှိနေတယ်လည်းတောင်းတာပဲအဲ့လိုဆိုတော့သူတို့ရဲ့တကယ်ကြောက်ရွံ့တဲ့လာခမျိုးတဲ့မကျေနပ်ကြဘူးအဲ့တော့သူတို့တိုင်းပြည်ကလူပြင်းတိုင်းပြည်ဖြစ်တာပေါ့နော်ဘာလို့ဆိုတော့ဘာမှစိတ်ပါလက်ပါမလုပ်ဘူးလို့ဆိုတော့လူပြင်းတိုင်းပြည်ဖြစ်လူပြင်းတိုင်းပြည်ဖြစ်ဒီလူပြင်းတိုင်းပြည်ကြီးရလည်းပဲပြောလို့ဆိုတော့လူမွဲတွေဖြစ်ကြမှာပေါ့နော်အဲ့လူမွဲတွေဖြစ်ကြရတယ်လို့ဆိုတာလည်းမကပဲနဲ့ဘာပညာမှလည်းတိတ်လည်းပဲမတတ်ကြတာဆိုတဲ့ခါကျတော့အဲအာနာရှင်ဆိုတဲ့သူတွေကနေပြီးတော့ပြုလူတိုင်းပြည်ကိုအုပ်ချုပ်တယ်ဆိုရင်အာနာရှင်ဆိုတာဘာလို့စစ်သားရယ်နော်စစ်တပ်ဆိုတာဟာတိုင်းပြည်ကာကွယ်ပေးဖို့အတွက်ပြည်သူကနေသူ့အခွင့်ပါတာနဲ့စစ်တပ်ကိုဖွဲ့ပေးတာ
ถ้าดีได้พี่อยู่อุชุชินก็ย่าบ่มะล่ะบ่เนาะครับก็ย่าบ่มะล่ะสุจิย่ามาอู้ตัวเสียอาตาตึ้งเลยสุจิอุชุชินอุชุชินนี่อู้บ้านยอดได้ขะจาลุงเหงเลีเนี่ยพ้งเนี่ยละแท้ยောက်ละได้ขะจาတော့ตีจ่าล่ะบ่เนาะโหอ่ะตีทะยาตีเนี่ยเอ้จีแจ๋สุดแล้วตัวเนี่ยတော့อู้တော့ขันน้อกูก็ไต่มั้ยสุจิก็เปลี่ยนไปแล้วผิดจ่าครับเอออุเบ้าออนไลน์รู้สุดแล้วตัวเนี่ยတော့บลีดีลูฤ1,000-2,000 รอบตีเอาเราก็ตัดได้ยังพี่วิบ่โดနိုင်ดาบ่เนี่ยเพราะฉะนั้นชิลิลุงนูอ่ะบุตรันนี่จี้ไล่1,000-2,000 รอบคลีตัดไล่ตาเนี่ยตะคายยางวาหลูฤสันดาปะได้อกုံลุงหลูโหลอ่ะนี่ภิ่รตรุพังกามั้ยทีเนี่ยตรุจีบีเนี่ยถั่วไปจ้าบ้านเล่เลยตะญูลุงสันดาปะตะญูลุงสันดาปะเลยสอที่ยาญีกวยญีเด้มาสันดาปะวะยีลุได้ครับแล้วตะแกลูเปเลยอีลูกกูผิดดีเลยลูกกูที่ยาบ่ครับเนาะไอ้เหล่าสันดาปะอยู่มาแล้วมะลีบ้านลีสู่ยามหลอกดอกไม่ตีบ่าวเนเน่หลอกคลีไปตีบ่าวตูเลยแฟบี้จ๋าล่ะคันบ่ได้บ่ดอกบักกะบาติบ่เนาะช้ําอยู่ตะกะกระเจี๊ยบีเนี่ยจ๋าได้ขาจ๋าတော့เลยเว้ยตูเลยสันดาปะจ๋าล่ะเว้ยคะเปียรู้หยวาดิတော့บ่ปะวุล่ะไม่ตีบ่าวเนาะยาว่าไอ้ตะลุงนี่ก็จะไม่ได้ชิเลลุงหน่อยดิอ๋อชิๆๆจะไม่ปะอูไม่ปะอูเข้าใจမျိုးတွေကတော့မပြတဲ့မျိုးလို့ရှိဦးခုဒီထဲတဲ့ကျွတ်တို့ဒီမင်းကုန်းတို့ဘာလို့ဆိုရွာလေးဆိုတော့ပြပါတယ်ကြာတော့အဲဆိုလို့ဒါတော့ပြည့်အဲ့လိုမျိုးလို့ခဏပြကြတာဖြစ်ပေမဲ့လဲကဲသွားနေပြီးတော့လူတက်ပြီးတော့တခါလဲအနိုင်စီးလိုက်ပြီးလို့ဆိုတဲ့ခါကြတော့ကိုယ်လည်းဗာလက်နဲ့မှမရှိတာဆိုတော့ပြေးဖို့ပဲရှိတယ်ဆိုတော့ပြေးချတော့တာဗျာเนาะအခုတော့မပြေးဘူးဗျာတော့မင်းအောင်လည်းလည်းမင်းတို့ကအဲ့လိုလေးလှုပ်လိုက်တော့တားလေးမတုံးခွာဆိုတာမျိုးတည်းကိုလှုပ်ချင်တယ်လို့လှုပ်လို့ရတယ်နဲ့သူကဒီလိုပြောပြောနေတာရှိတယ်မလားကဲလှုပ်ချင်တယ်လို့လှုပ်လို့ရတယ်လှုပ်ဆိုတာမျိုးလေဒေါသသူကြီးလည်းငုတ်တုတ်ထိုင်ပြီးတော့အဖမ်းခံတာတော့ဒီသမတကြီးကလည်းပဲသူတို့အာနာသိမ့်တော့မှဆိုတာသိနေပြီမယ်လို့လဲဘဲမောက်တော့ငုတ်တုတ်ထိုင်ပြီးတော့ပဲနေတာပဲအဘိုးမပြေဘူးနော်ကဲဖမ်းပြီဆိုတဲ့ခါကျတော့အာဘာချောက်လို့ရောက်လာပြီဘာဘာဟိုရဲနေလားဟုတ်ပါရဲ့လို့ကျင်နေလားကျင်ပါဘူးလို့ကျင်နေရှင်တော့ကွာအဲချောင်းလုံးလို့ရတာဘူးပြောချောင်းလေးလည်းလှုပ်ပေးပါပြောငါရှင်နေဆိုသိပ်မတော့နိုင်ဘူးဟာလေသိပ်လေဟုတ်ပြီဒီညပြန်ရထည့်ပြီးတော့လို့ကျင်ဖြောပါဆရာတော့ကောင်းကြောင်းမို့ဗျာပြောပါဗျာဟိုကြောင့်မို့ရေးပါပြောမလဲဟုတ်တယ်ဗျာဆိုလိုတာကတော့သိအရှိကြီးတွေဆိုလို့ရှိရင်လည်းကားနဲ့တရားလာလက်ခတ်တာပဲဟုတ်နော်ပြောလေဒီမှာမိုးတဲ့ခါကျတော့ကြိုင်ရတွေ့ရတာတော့လည်းခက်တာပဲလို့ပြောတယ်ပဲအဲဆက်မိုးတာပဲတင်းပြမဲ့ပုံရှိတယ်ကြာတော့ပြဟိုဝယ်လေးမိုးရတာဒီမှာမရှိပြီးတော့လေဒီမှာလည်းပဲရှိတလို့ရှိနေတာပဲမဟုတ်လားရက်နေနေလိုက်ရေးပြီးတော့ဆရာတော့အဲ့ဒီမှာအလောက်ရှိတဲ့တုန်းကတော့လောက်တော့လုံးဘယ်တော့မှမတော့လောက်မနာလောက်ကြည့်ရလေးကျော်လောက်ကတော့ဝယ်မဝယ်ရမှာတော့ပြောပြဟောတတ်တယ်လေအေးခင်ဗျားဒီဟာပြောတာတည်းဆက်လေလို့ကျိုးလက်ခင်ဗျားကနည်းနည်းပြပြောပဲနော်ဒီကနေ့ညနေမှာဆရာလေးကသူ့အကိုလက်သမားကိုမှားတယ်ဗျဒီလားလာသမားအောင်လို့ဆိုပြီးတော့ပေါ့နော်အဲသူ့ကိုလည်းဒီနေ့ညနေလာမယ်လို့ပြောတယ်ဗျနော်အဲသူလည်းပဲတရားကြီးပြန်မိုးတာမဲ့မထင်ဘူးမိုးတာမဲ့မထင်ဘူးဆိုတာဟောဒီမိုးတာခင်ဗျားသိကူးထားတာနော်အဲခင်ဗျားပဲမိုးတတ်မယ်ထင်တယ်ဗျအဲ့တော့ခင်ဗျားကတော့ဘယ်လိုလုပ်ရမလဲဘယ်လိုလုပ်ရမလဲဆိုတာခင်ဗျားပြောနိုင်တယ်လေအဲဟုတ်ပြီဟုတ်ပြီအဲ့ဒါလေးကိုခင်ဗျားလည်းလမ်းညွှန်လိုက်ပါဗျနော်ဒီရတဲ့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 ဒီ
အေးပေါ့အေးပေါ့အဲ့လိုတင်တော့ဒါပဲပေါ့နော်ဟုတ်ပြီဟုတ်တယ်ဒီလိုလည်းတမန်ပါတယ်ဟာမြန်လည်းလည်းတမန်ပါတယ်အေးအေးတမန်ဆက်တယ်လည်းတမန်ว่าตะบี้เราเกเรเล่าหมดเลยปิดทางแกละขอลาล่ะถูกละเค้าเรียกโหเรียกล่ะดีเอ3ตัวไอ้พวกเค้าเรียกเหมียวอ่ะเต็มตําเหมียวตําเหมียวเนี่ยเข้าไปเออเค้าเรียกเกเรมาอย่างเอาไปเออดีกว่านี้อ่ะเนี่ยญาติมายောက်มาโหอ่ะแหละตะมาอ่ะเนี่ยโหอ่ะลุชิตาอ่ะเหรอโหน่ะโหอ่ะดีโหอนาณีสองเลยดิไอ้สาวกูก็เอาลงท่าล่ะจุดว่าแหละนาณีสองสรุปว่าแหละนาณีผู้อย่างด้วยกูก็เอาเลยลงท่าล่ะจุดว่าแหละจ้ะกูอ่ะกูอ่ะอกงจ้ะเดี๋ยวจะไอ้จ้ะโหล่ะไอ้တော့ตุ้มนี่จ้ะประมาณเนี่ยไปนี่ไล่ไปไล่นี่พี่มาไล่ไปนะพ่อเนาะဟုတ်ကဲ့ဘာမှပြန်ပြီးသူနဲ့ရဲတော့ဒီပါဒီပါဒီနေပြီဟုတ်ကဲ့ဒီကဒီလိုဆက်ကူးစားတော့အဲ့ပန်းစရာကိုဟုတ်ကဲ့လုပ်လိုက်ချင်တာဒီပန်းစရာဟုတ်လားဟုတ်တယ်ဘိုးဘဲဒီလက်မိတ်စင်းနဲ့ဟုတ်ပဲနားတော့ဒီအနောက်နဲ့ယောက်သားလေးပြီးပြီလားဒီယောက်ကတော့ဒီတန်ကန်ကြီးတန်ကန်ကြီးကိုတန်ကန်ကြီးကိုတန်ကန်ကြီးကိုတနေရာကြိုက်တဲ့နေရာရွှေ့ပြီဟုတ်ပိတ်ပိတ်တဲ့နေရာကိုရောက်လိုက်တော့ဗျာอ้าวลงมาเนี่ยผมโมยเนี่ยป้อป้อพาๆพาไปพาไล่เนี่ยโอ้โหโมยแท้ๆอ่ะลงทันโมยได้อ่ะอกกันลงได้อ่ะก้าวเนี่ยเยเซนก้าวเนี่ยโอ้โหจบเยอะๆไอ้ไอ้อกกันนี่แหละอ้าวจ้ําเนี่ยอยู่ล่ะมะล่ะอยู่ล่ะดิกูอ่ะเบี้ยอยู่มั้ยกูไม่รู้เปียพาไปพาแล้วพานะพานะอยู่ล่ะเว้ยบ้านก็อยู่ได้ตราก็เลยอยู่เองแล้วพามาบ่เนาะจ้ะจ้ะก็หูอ่ะพาเนี่ยขึ้นอะจุก็ใส่กูล่ะก็ကျမ်းမြင့်ကြီးကိုကိုကလေးလောက်ပလိုက်တော့တယ်လို့အောက်ပဲလေတိမကျမ်းမြင့်ကြီးကိုပြေပြေကိုချဆိုတော့အောက်ကဟိုတည်းဖုန်ဖီးဖုန်ရတော့ပြေပြေကိုအောက်ကရေကြီးလိုက်ဟုတ်တယ်အောက်ကမြေကြီးကိုဒီမှာအိုက်ထဲကိုအဲကိုကလေးကလေးဒါအဲလည်းမဆိုးဘူးပြဟိုတည်းမှာတယ်လီမကွဲလောက်ထူအောင်လောက်ပါဗျာဟုတ်ပါဗျာတယ်လီမကွဲလောက်ထူအောင်လောက်လိုက်တော့မယူတော့ဘူးဟုတ်တယ်ဗျာဒီကယူတာကြာတော့နင်းနဲ့ဖာနိုင်မယ်လို့ထင်ပါတယ်ဗျာနော်ဟုတ်တယ်ဗျာဘာအိုက်လိုလုံးရုံမယ်ဗျာအဲဟုတ်တော့တော့လောက်တာပေါ့ထားရတာလေအောက်ကကြီးတယ်ပြောလေချာချိုက်တော့တုတ်ရုံအဲကျုပ်ကတော့ဒီဘက်စီကိုဘာမှမရှိချင်တာဗျဟောလို့ဆိုတစ်ပင်နေသူ့ဟာသူနေပါစီတော့ဟာလို့ဒီမိဘကြီးလည်းဖြတ်လိုက်တယ်နော်အဖြတ်လိုက်တော့ဒီဟိုနားလေးပါဟိုကြောင့်ဟိုမိဘလေးဆောက်ပေးတာလည်းတိတ်အဆင်ပြေလာတယ်လို့တော့မဟုတ်ဘူးဟုတ်တယ်ဖိရမှာအဆင်ပြေတာဗျခေါင်းတော်နေနေတိုက်မှာလို့ဟုတ်တယ်ဗျာရှိတယ်ဗျာတော့တစ်ဖက်ရတည်းမှာဟိုတိုင်းနဲ့လောက်တာသူအေးအဲ့ဒါလည်းပဲနောက်ကြမှာလေတမားတွေရေကဲကြည့်ကြပြီးတော့လုံးကြပါတော့လို့ဒီလိုပဲပြောရပါပေါ့တော့ဟာလာတယောက်ထဲလိုက်ရပါဗျာတယောက်မလဲဒီဘက်မိုးပဲမှာဗျာတယောက်အဲဒီဘိုးတွေကတယောက်ထဲရမှာဗျာဒီတယောက်အထဲရပါပေါ့ထဲရပါပေါ့ထဲဒီဘက်မိုးပဲထဲမှာပေါ့ဗျာဒါအဲအဲ့တို့ပဲစဉ်းစားကြပါစေကျွတ်တို့စဉ်းစားတော့ပါဦးအဲ့ဒီဘက်ဆရာကြီးတော့လေတမားပဲတို့ကတော့စဉ်းစားတော့ပါပေါ့တော့ပြန်ပါအဲ့ဒီအရေးပြောတယ်ဘယ်မှာပြောတဲ့စကားတော့မေ့တော့ဟဲ့သူကတော့ကျွတ်တို့ဘုန်းကြီးတွေညံ့တယ်ဗျကျွတ်ဘုန်းကြီးတွေညံ့တာကျွတ်ဘုန်းကြီးတွေအစားတင်းနေဆိုတာဟာစာရီရအောင်ကြက်ဟုတ်လားစာရီဖတ်တာအောင်လုပ်တက်ပြီရပြီဘာလို့တော့အဲသူတို့ဘာလို့လို့ဆိုသူတို့တက်တဲ့စာကိုတခါနောက်ထပ်တက်ချင်တယ်လို့ရှိလို့ဆိုသူတင်ပေးပဲအဲ့လိုပဲသူတို့ရတယ်လို့ပဲနောက်ထပ်ရချင်တယ်လို့ဆိုကြက်တယ်ဟုတ်တယ်ဒါပဲခိုက်တယ်သူတို့ကနောက်လူစုကိုသူတို့ရထားတဲ့ဟာကိုပြန်ပေးတာပဲရှိတယ်တကယ်ဆိုတော့တရားစာဆိုတာပရိယတ်ဆိုတာလမ်းကြီးပဲဟုတ်တယ်မလားအဲ့လမ်းကိုအတိပေးတာပဲဒီအတိပေးတဲ့ဟာကိုရမှလမ်းလည်းတွားရမှာမို့လားလမ်းတွားတာမှလည်းလမ်းนี่ရောက်တဲ့အရာကြီးကိုရောက်ပါမို့လားတွားလည်းမတွားဘူးသူကမတွားတာတွေမကပဲနဲ့အဲ့လမ်းတောင်မှသူကတေချာတည်ရဲ့အနေထားမရှိဘူးဘာမှလူပြန်တတ်တာတော့ပဲသူရှိတာပါနော်အဲ့လိုဖြစ်တဲ့အတွက်ဟာလို့သူဘုန်းကြီးတွေကတော့တကယ်ကိုအညာသားရွယ်လို့ဘာဖြစ်လို့ညံ့တာတော့ဆိုကျိုးလဲတောက်ဆုံးသားကလေးတုပ်ရေးကြဗျာသောသောစာကလေးတုပ်ရေးတာတော့တော်တော်ကိုအားထုတ်ပြီးရေးရတယ်ကျိုးလည်းပဲရင်းတော့ဆိုရင်တော့စာရေးပြီးရ
တခါမှလည်းဖတ်နေဘူးမလို့ပြန်တော့မဖောက်ဘူးအဲကျုပ်စိတ်ချလဲချတယ်ပေါ့လေအခုကြတော့သူများအပြင်ခဲရတယ်တီးသမအောင်ဟာတီးသမအောင်ဟာနဲ့ခဲရတာပေါ့ဗျာဘိုးလူကတီးလိုက်ဒီလူကတီးလိုက်နေတော့တီးတော့နေပါရဲ့ကြီးဖြတ်တော့နေတယ်ပေါ့ဗျာဘာလို့လဲလို့ဆိုတဲ့ခါကျတော့ကိုပြောတာကဒီသာသနာတော်ကြီးကိုပြောပြီပြောနေပြီဟောဒီသာသနာတော်ကြီးဒီမှာအာနာအဝင်ခံရလို့ဘာလို့ဒီအမားကြီးကအမားတိုင်းနေနေတာလို့ဆိုတာကိုပြောတာပေါ့ဗျာဒီသာသနာတော်ကြီးကတကယ်ဘုရားသာသနာမဟုတ်ဘူးလို့ဘောဆိုအဘိဓမ္မာတွေဖြစ်တယ်ယုတ်တွေတို့နာနေတို့ဆိုတာတွေကဘုရားကပြောကိုမပြောတာဘုရားပြောတာကတုတ်တန်နေပဲပြောတာဆိုတော့ဒီတုတ်တန်တွေကဟိုကဘေကလတုတ်တန်တို့မေတ္တာတုတ်တန်တို့ဆိုတာတွေလည်းတုတ်တန်တွေပဲမဟုတ်လားတုတ်တန်ဆိုတာကြီးမြင့်တယ်အရိယာဖြစ်ဖို့ရအတွက်ကြီးမြင့်ပဲမင်္ဂလတုတ်တန်ကျင့်သမ်းပါဗျာသူလည်းအရိယာဖြစ်ပါပဲမေတ္တာတုတ်တန်ကျင့်သမ်းပါဗျာအရိယာဖြစ်ပါပဲမေတ္တာတုတ်တန်ရဲ့ဏိဂုံးမှာသူတေချာပြောတာပဲဒိဋ္ဌိကအနုပက္ခမဒီလောဝတ္တနိနာသဘာနောကာဘေသူဝိညာဂေတံနဲ့ပေါ့ဗျာအရိယာဖြစ်တာအကြောင်းနေပဲဗျာဟောဒီမေတ္တာဝိုင်းအရိယာဖြစ်တာအဲလိုမျိုးလိုအရိယာဖြစ်ဖို့အတွက်မေတ္တာပွားတာကိုအရိယာစီမြင်တဲ့သူကလည်းဟောပြောထားခဲ့တာပေါ့ဘုန်းကြီးလည်းရွတ်တာပဲတတ်ပြီအဲပင့်လိုက်လို့ရှိရင်အိမ်မှာပင့်လိုက်ရင်တော့အိမ်ပင့်ပြီးတော့သူတို့ကလည်းပဲဟောမေတ္တာတော့ရွတ်တယ်ဝေကလတော့ရွတ်တယ်ဆိုတော့ရွတ်သွားတာပဲရှိတာဘာဝဘလို့ခုလို့တစ္ဆက်မှလည်းသူတို့မကြည့်ဘူးညာတော့သူတို့မင်းကတိပိတကတရားဆရာတော်ကြီးဆိုတာဒါထိတ်တန်းစာရပေထပုဂ္ဂိုလ်ကြီးပေါ့ဗျာနော်အဲ့ဒီပုဂ္ဂိုလ်ကြီးကိုဒီရှင်းလေးလုံးပြီးတဲ့အခါကျတော့ဒါရှင်းလေးလုံးကနေပြီးတော့လူတွေကိုတတ်ထားလို့မလို့ပြည်သူတွေကနေပြီးတော့သူတို့ဘောမှာဘယ်လိုမသိမကြည့်သာဖြစ်နေတဲ့ဟာကိုလူခံရတဲ့အခါကျတော့ဒါတော့ဖြစ်တို့မေတ္တာပွားပါပဲပေါ့မေတ္တာပွားဖို့အတွက်ဒါဆရာတော်ကြီးထိတ်တန်းစီကိုမေတ္တာပွားနည်းကိုတော့ဖြစ်အယူလွတ်လိုက်မယ်ဆိုတော့ဘင်းကုန်းကိုသူ့ရဲ့ဘိုလ်ချုပ်တယောက်ကိုလွတ်လိုက်တာဟုတ်လားတိရွတ်ဘာသာကြီးနဲ့ပေါ့ဗျာအဲလွတ်လိုက်တဲ့အတိုင်းရှောက်တဲ့ခါကျတော့အဲ့ဒီဘုန်းကြီးရနေပြီးတော့လည်း तू ကမေတ္တာပို့ဒီလေးပို့ပေးလိုက်တာပေါ့ဗျာသူ့ဟာတချင်းပဲဖြစ်တယ်ရတော့ဘေးရန်ခတ်သိရိတ်ကြပါစေကြောက်ကြခတ်သိရိတ်ကြပါစေနဲ့တချင်းလုပ်တယ်နော်တချင်းတောင်ဖြစ်ပါပါမဖြစ်ဘူး။ဒါကဘုရားရဲ့မေတ္တာပွားနည်းကမဟုတ်တာပဲ။အဋ္ဌကထာရရဲ့မေတ္တာပွားနည်းကြီးပဲဗျာ။ပြောဆိုသီရဝါဒအဋ္ဌကထာဆရာတော်တွေဆိုတာဘုန်းကြီးတွေဆိုတဲ့ကြတာ။ဒါဘုရားတရားမဟုတ်ဘူး။သီရဝါဒတရား။ဟုတ်တော့မထေကြီးတွေရဲ့တရားပေါ့ဗျာ။ဒီမထေကြီးတွေကပဲယုတ်တန်တွေကိုဟောတာဗျာ။ဒီမထေကြီးတွေဖြစ်တဲ့သူတို့တန်ခါကွဲကြတဲ့အခါမှာအစဆုံးကွဲတဲ့ပုဂ္ဂိုလ်တွေကတည်းကဖန်တီးတဲ့ဒီဘိဓမာကြီးလို့ရဒီဘိဓမာကြီးသူတို့ဒီဘိဓမာတော့ကတက်တဲ့အခါကျတော့ဘယ်လိုကွဲနေလို့တော့မဖြစ်ဘူးအကုန်လုံးပေါင်းပါပဲဆိုပြီးတော့အဆွေးနှွေးခိုင်းတော့တာတကြီးလူဝဲလို့ခိုင်းလိုက်တော့တာပေါ့ဗျာဘယ်ကိုဟာညံ့နေတာဆိုတော့တကြီးလူဝဲမှာကျသွားတာပေါ့ကျသွားတဲ့အခါကျတော့သားတဲ့လူအောက်ကိုဝင်ရတာပေါ့နော်နောက်ဆုံးဘိသာသာအတာရသွားတာအစဆုံးထွေခဲ့တယ်အဲ့ဒီအဘိဓမ္မာတွေကအတာရမှာဟုတ်လားဒါကြတော့ဒီအဘိဓမ္မာတွေကိုပြောတဲ့ပုဂ္ဂိုလ်ကဘုရားတရားတွေဟာတရားတွေဟာတဲ့အနတ္တကြီးတဲ့တပ္ပိဓမ္မာအနတ္တဆိုပြီးတော့ဘုရားဟောတယ်ဘယ်ဘုရားအကုန်လုံးတရားတွေဟာအနတ္တလို့ဘယ်ဟောပါ့မလဲပေါ့နော်အကုန်လုံးတရားတွေအနတ္တလို့မဟုတ်ရင်ဘာအနတ္တလို့ဟောတယ်လဲလို့ဆိုတော့ဒုက္ခသစ္စာထိုက်တဲ့အခါတွေကိုဓာတုအနတ္တလို့ခေါ်တယ်ဆိုရအကြောင်းကိုသူဒုက္ခသစ္စာဟောပြီးလို့ဒီပြိစာဝဂီကသောတာပန်နေဖြစ်သွားပြီဓမ္မစကြာနားပြီသောတာပန်ဖြစ်သွားတော့ငားရဲ့ကြီးတော့နားလေသွားအောင်လုပ်နေရတယ်ငားရဲ့မြောက်လောက်ရောက်တဲ့ခါကျတော့ကဲလို့ဆိုရင်တော့ဒါသောတာပန်ဖြစ်လို့ဒုက္ခသစ္စာကိုတိပြီးပြီဆိုရင်ဒုက္ခသစ္စာပွားပြီးပြောတော့မယ်ဆိုပြီးတော့အနတ္တလက္ခဏာသုတ္တကိုခေါ်တော့တာအားဗျနရလက္ခဏာသုတ်တာဟောတဲ့ခါကျတော့မာတော့ဖျားတော့တိပိသားဆိုတော့တိနေတဲ့သူတွေကိုပြောတာဆိုတော့ယူပံဘိက္ခွေနတ္တာလို့ဒီလိုပြောတာပေါ့ဝေဒာတိညာတိခါရဝိညာဏံဘိက္ခွေနတ္တာတဲ့ဒီလိုပြောတာပေါ့ဗျာရုပ်ဝေဒာတိညာတိခါရဝိညာဉ်เนี่ยအနတ္တပဲလို့ဆိုတော့ဘယ်ရုပ်တိုင်းကိုပြောတာမဟုတ်ဝေဒာတိညာတိခါရဝိညာဉ်တိုင်းကိုပြောတာမဟုတ်သူတို့ဖျားကပြောတယ်ဆိုတာက
ဥပါဒနဲ့ခန္ဓာလေးပဲအဓိကပြောတာဟိုဓမ္မစကြာတော့ကလေးကဒုက္ခဒေသထိုက်တာဥပါဒနဲ့ခန္ဓာလေးလို့ပြောပြီးသားပဲသူတို့ဟိုကြီးတယ်လေဥပါဒနဲ့ခန္ဓာမကွဲဘူးဗျာတကယ်တော့ဥပါဒနဲ့ခန္ဓာဆိုတာသူတို့ကသူများပြည်စီခိုးပဲသူများလိမ်ပဲဆိုရင်ခါရအာရီထုတ်ပြီးတော့ခိုးလိုက်လိမ်လိုက်ခိုးလိုက်လိမ်လိုက်ပြီးတော့ရင်သူတို့ကလည်းတခိုးဖြစ်လူလိမ်ဖြစ်ဖြစ်တာပေါ့လားတခိုးဖြစ်လူလိမ်ဖြစ်ဖြစ်တယ်လို့ဆိုတာဟာတကယ်တော့ဘာလို့လို့ဆိုခိုးတာရဲ့တတ္တိယလိမ်တာရဲ့တတ္တိယနောက်ရုပ်တံတွေကိုစီကိုဆွဲသွားတာဟုတ်ဗျအဲ့ဒီရုပ်တံတွေဟာဝိဘက်တွေလို့ဆိုတာမတည်ဘူးဗျတော့ခေါင်းကြီးကဝိဘက်ဆိုတာတရားကံလုပ်ပြီးနောက်တည်ပြီးနောက်ဘဝကြပါပဲဝိဘက်ဆိုတာဖြစ်ပါလို့ဟိုသူတို့ကလည်းအဲ့ဒါကြီးကိုတန်တန်ပြောတော့တာဗျတော့သူတို့ဗုဒ္ဓဘာသာတိုင်းဟာအဲ့လိုပဲတည်တာပဲကဲအဲ့လိုပဲတည်တာပဲလို့တော့ဘုန်းကြီးမတိရှာကြဘူးလို့တကယ်တော့ကိုလူတယောက်ကိုတတ်ပြီးသားလို့ဆိုလို့ရှိရင်လူတတ်ဝတ်တဲ့တတ္တိတွေကကိုယ်ကြီးမှာရှိတယ်။အဲ့တတ်ဝတ်တဲ့တတ္တိတွေရှိတာဟာအဲ့တတ္တိတွေအဝင်ခံရတဲ့ပြုတ်တွေရုပ်တံတွေဖြစ်တာဟာဒါဝိဘက်ရုပ်တံတွေပဲ။အဲ့ဒီဝိဘက်ရုပ်တံတွေကိုဥပါဒတဲ့ခန္ဓာပြောတာ။တကယ်လို့ခိုးတာလိမ်တာမဟုတ်ဘဲနဲ့အမှန်ကန်တိုင်းပြောတာအမှန်ကန်တိုင်းလုပ်တာဆိုလို့ရှိရင်ကတော့သူကတော့ကံလည်းမမြောက်ဘူးလေ။ကံမမြောက်တဲ့အတွက်အဲ့ဒါရဲ့တတိယကတော့ဝင်တာပေါ့အစိုးရကပြောတဲ့အတိုင်းပဲစိတ်ပါလက်ပါသာအလုပ်လုပ်ရင်အဲ့ဒီအလုပ်ကတော့ကံလည်းမမြောက်တာဆိုတဲ့အခါကျတော့သူ့ဝိဘက်လို့လည်းမပြောရဘူးပေါ့ဥပါဒဏ်လို့လည်းမပြောရဘူးအဲ့ဒီကံကိုယ်တိုင်ကလည်းပဲဥပါလက်သမားလုပ်တယ်ဆိုလက်သမားလုပ်တာပဲလေပြန်လုပ်တယ်ဆိုပြန်လုပ်တာပဲတကယ်တော့ तू ကနေပြီးလောဘကြီးလို့လုပ်တာလည်းမဟုတ်ဘူးဒေါသကြီးလို့လုပ်တာလည်းမဟုတ်ဘူးလို့ဆိုတဲ့အခါကျတော့ကိလေသာကြောင့်လုပ်တဲ့ကံမှမဟုတ်တာကိလေသာကြောင့်လုပ်တာမဟုတ်တဲ့အတွက်ကံမမြောက်ဘူးအဲ့ဒါလူကံမမြောက်တဲ့ဆိုရင်အဲ့ဒီကံကနေပြီးတော့တတ္တိတွေကနောက်ဆွဲကြံနေတဲ့ခါကျနောက်လူကတတ်တော့တာပေါ့ဟုတ်တော့အဲ့ဒါလူပဲဆိုင်ကယ်စီးတယ်ကားမောင်းတယ်ဆိုတာလည်းပဲဘယ်တကယ်တော့လွယ်ပါမလဲတဲ့ရပါတော့သူလေ့ကျင့်လိုက်တဲ့ခါကျတော့ဟောသွားနေပြီးတော့အဲ့ဒီသူလေ့ကျင့်တာကသူကံလုတာဟုတ်ဘူးကံလုတာမဟုတ်တဲ့အလုပ်တစ်ခုကိုသူလုတာပဲကိလေသာနဲ့လုတာမဟုတ်တဲ့အတွက်ကံမမြောက်ဘူးပေါ့ဗျာအဲကံမမြောက်တဲ့အဲ့ဒီအလို့လုတ်ပြီးနောက်ကျသူ့ဒီမှာဆိုင်ကယ်စီးတတ်တာဖြစ်ပြီးကံမောက်တတ်တာဖြစ်ပြီးတဲ့ဟောဖြစ်လာတာပေါ့လားဒါဆွဲကြံနေတာဗျာပြုတ်တော့အကုန်လုံးကလူတိုင်းလူတိုင်းဟာကိုယ်လုတ်မှပဲတတ်တာပဲဗျာနော်မလုတ်လို့ရှင်တော့မတတ်ဘူးတတ်တယ်ဆိုတာကိုယ်ကပြုတ်လို့ဆိုတာဆွဲနေတာဆွဲနေတာလို့ပြောကြပါဆိုအဲ့ဒီဆွဲနေတာဆွဲနေတာကအပားတွေကဆွဲနေတာဆွဲနေတာမဟုတ်လို့ရှင်တော့လေဝိဘက်လို့မပြောရဘူးအပားတွေကဆွဲနေတာဆွဲနေတာဆိုကံမြောက်တဲ့ကံတွေကတော့အပားတွေဟုတ်ဗျဒီအမားတွေလှုပ်ပြီးနောက်ဆွဲကြံနေတာကြတော့ဒါတွေရောဝိဘက်လို့ပြောရတာပေါ့နော်အဲ့ဒီဝိဘက်ကိုသူတို့ဟုတ်ကြတယ်တည်ဘူးဗျနောက်ဘဝကြပါဖြစ်ပါနောက်ဘဝကြပါဖြစ်ပါနဲ့သူကလည်းပဲသူတို့ဖျားကနောက်ဘဝဆိုတာမပြောဘူးလို့ဆိုတဲ့စကားတွေ့ရောဗျာသာတင်တော့တွေ့တာမဟုတ်ဘူးတရားတော်တွေတော့ထွက်နေတဲ့ခါကျမှတွေ့တာဘုရားကတကယ်မပြောဘူးတဲ့လားလို့ငါပြင်ဘုရားကပြောတယ်ဆိုပြီးတော့ပဲယုံနေရတာပေါ့အဲဘုရားကမပြောပါတော့မတို့ကဘုရားတပည့်လုံနေပြီဒါတော့ဖြင့်မတို့လည်းမပြောမှကြိုက်ပါဗျာမတို့လည်းမပြောမှကြိုက်ပါဆိုတဲ့ခါကျတော့အေးမင်းမပြောရင်မင်းတယောက်တည်းတော့ဘုရားမယူတဲ့လူကဖြစ်နေပါဗျာပေါ့မင်းတယောက်တည်းတော့ဘုရားမယူတဲ့သူဖြစ်နေရင်တော့ကြမင်းဆရာဘုန်းကြီးကဥပဒေရတော့မှာမင်းမိစ္ဆာတွေဖြစ်နေငါเจ้าမလာခဲ့နေလို့လဲနေပါရှားလို့တော့ကိုတရင်သုံးဘော်တွေကလည်းပဲမင်းအဖော်ဖြစ်နေငါတို့ကမပတ်တော့ဘူးမင်းကသူကတမ္မာဒိဋ္ဌိဖြစ်နေဒီတော့ကမင်းအဖော်လို့ပတ်နေတာတရင်သုံးဘော်လို့ပတ်နေတာခုကြတော့မင်းကမိစ္ဆာတွေဖြစ်သွားပြီဆိုတဲ့ခါကျအဲမင်းကငါတို့ကအပေါင်းတည်းဖြစ်နေလို့မပတ်တော့ဘူးလို့ဟောဗျာအဲ့ဒီသူတွေလည်းအပြောခံနိုင်တာပဲလို့ကိုထောက်ပံ့ကူညီနေတဲ့ဒကာဒကမဆိုတာလည်းပဲအားရှိဘွားတော်ဘွားမပြောတော့ရင်တော့ဖြစ်ဘုန်းကြီးမိစ္ဆာတိတိဖြစ်သွားဒီလိုတော့မလူရင်တော့ပါဘူးဆိုပြီးတော့မလာခဲ့ပါမကြွလာပါတင်တော့လို့ဆိုတာဒါလည်းအပြောခံပါလို့ဒကာဒကမလည်းပယ်ပါပဲလို့ဖုန်းဆရာတော်ဆရာတော်တွေကလည်းပယ်ပါပဲလို့တရင်သုံးဘော်တွေကလည်းပယ်ပါပဲလို့ဒီလိုဆိုရင်မင်းတယောက်တည်းမယူရဆိုတော့အဲမင်းတယောက်တည်းပဲခံရမယ်ထင်တယ်ပေါ့ဒီခံကျင်ခံရกว่าလို့ကျုပ်ကတော့ပေါ့ဗျာခံကျင်ခံရกว่าလို့ဖျားအပတ်မယူဘူးလို့ဆိုရင်တော့ငါကိုငါဖျားပေးထားပါလို့ငါကိုဖျားပေးထားပါတော့ဘယ်နည်းနဲ့ပြည့်ဖျားမယူတာငါယူလို့ဖြစ်ဘူးအဲ့တော့ဘသူကပဲယူလို့အဲ့ယူတဲ့သူတွေကလည်းဖျားရဲ့တပည့်တွေလို့
ငါဥဒေဆရာလဲဘုရားရဲ့တပည့်ငါတိတ်တီးကြီးဆရာလဲဘုရားရဲ့တပည့်ငါရဲ့ဓမ္မဆရာလဲဘုရားရဲ့တပည့်ဟုတ်နော်ငါတဲ့တရေသုံးပေါ်တွေလဲဘုရားရဲ့တပည့်အဲငါရဲ့တရားတော်ပါတွေကလည်းပဲဘုရားရဲ့တပည့်သူတို့လည်းဘုရားရဲ့တပည့်ကြီးငါလည်းဘုရားရဲ့တပည့်ဆိုသူတို့တဲ့ကောင်ကအရေးတူတူပဲဘုရားတပည့်ချင်းကြတော့ပေါ့ဗျာနော်အဲ့တော့သူတို့ကဘုရားတပည့်ဖြစ်ကြတယ်ဘုရားမပြောတဲ့ဟာကြသူတို့ကပြောပြီးဩအဲငါကတော့ဘုရားမပြောတဲ့ဟာကိုငါတယောက်တည်းမယူပါဘာကြောက်ကြရပါမလို့ဘူးပါလို့ငါတော့မယူတော့ဘူးဆိုပြီးတော့သူကမယူတာဗျာတော့အဲရှင်းဘောတော့ဘုရားမယူတော့ဘူးလို့ဆိုတဲ့အခါကျတော့ဟေးငါဘုန်းကြီးလုတာနောင်ဘွားအတွက်လုတာအဲ့လိုဆိုဒီဘုန်းကြီးကဘယ်နဲ့လောက်အောင်တော့နည်းကိုကိုဖြစ်တာပါဗျာတော့ဘုရားမယူတော့ဘူးလို့ဆိုတော့ကိုကမယူတာဟုတ်ဗျာအဲ့ကောမယူတော့ဘူးလို့ဆိုတဲ့အခါကျတော့သူဆိုဒီဖုန်ကြီးရကဘာလို့မတုံးဘာလို့မတုံးဆိုတော့တခါဘုရားကြီးကိုပြန်သွားပြီးတော့ရှားပြန်တာပေါ့နော်ရှားတဲ့အခါမှာဘုရားကနေပြီးတော့ဘယ်သာနာပြုလွတ်တဲ့စကားလေးကိုသရထဘိက္ခူသာရိကံဘုနုခီးသွားကြဟအဲဓမ္မဒေသိထတရားတွေခေါ်ကြဟအဲတရားဟောပါလူတွေအဲချမ်းသာကြလိမ့်မယ်ဟုတ်နော်ဘူဇနာဟိတာယဘူဇနာဒုက္ခာယဟုတ်ဘူးကြီးစားတကယ်တော့တရားဖြတ်ချီဖို့အတွက်ကြားထားခဲ့တာပဲပေါ့အဲ့လိုဆိုတော့ငါလည်းတရားဖြတ်ချီဖို့ပဲလုပ်ရပါဘောပေါ့နော်ကိုကိုကိုအဲ့လိုတော့ချပေးကြလားတခါရှင်းဘောတော့ဘာမယူတော့ပြဿနာတက်ပြန်အဲ့လိုဆိုရင်ကောင်းတယ်ဆိုရင်ကုသိုလ်ကလည်းနောက်ဘဝကြပါကောင်းကျိုးဖြစ်ပါတယ်မကောင်းတယ်ဆိုရင်အကုသိုလ်ကလည်းနောက်ဘဝကြပါအပြစ်ကဖြစ်ပါတယ်အဲ့တော့ဘဝဆိုတာလဲငါမယူတော့ဘူးဆိုတဲ့ခါကျတော့ကုသိုလ်ဆိုတာလဲရှိလို့ပဲရပါတော့မလားလုံးလို့လုံးဖို့ပါဟုတ်ပါတော့မလားအကုသိုလ်ဆိုတာလဲရှောင်ဖို့ပါဟုတ်ပါတော့မလားလို့ဖြစ်တာပေါ့ဗျာအဲ့ဗျာလို့ကုသိုလ်တို့အကုသိုလ်တို့ဆိုတာတွေကရှောင်စရာမရှောင်လို့လဲမဖြစ်ဘူးဗျာရှောင်စရာမရှောင်လို့လဲကို့ကိုလူတို့လူပြကြီးလို့အတိမတ်ပြတော့ကြပါလို့တကယ်လို့ကောင်းတဲ့ဟာကိုလဲကောင်းတာအတိုင်းမလုပ်ဘူးလို့ဆိုရင်လဲအဲလူမြတ်ပုဂ္ဂိုလ်တယောက်ဖြစ်နေသူတို့လည်းလက်ခံနိုင်မှာမဟုတ်ဘူးလို့ဩဒီလိုဆိုရင်ငါလူမြတ်ပုဂ္ဂိုလ်လို့ပတ်တာငါကုသိုလ်လုပ်လို့ငါလူယုတ်ပုဂ္ဂိုလ်လို့ပတ်တာငါအကုသိုလ်လုပ်လို့ဟာဒီလိုဆိုရင်ငါလုပ်တာဒီပါရီဖြစ်တာဟုတ်လားငါအကုသိုလ်လုပ်လိုက်ရင်ငါလူယုတ်ဖြစ်ဥပမာလို့ယုတ်ကဘိဇာတွေပဲအရက်တောက်နေပဲဆိုတော့ဗျာနော်ဟင်းတော့တော့ဘိဇာပဲကွာတော့တော့အရက်တပားပဲကွာတဲ့ဟောကျုပ်လည်းပြစ်ပယ်ကြပါမဟုတ်လားကနော်အဲ့လိုဆိုတဲ့အခါကျတော့အော်အဲ့ဒီဘိသားတယ်ရက်တော့တယ်ဆိုတာလူပြက်ပစ္စည်းပဲလို့လူပြက်ပစ္စည်းကိုငါလုံနေတော့ငါလူပြက်လို့သူကအတိမပြတာပေါ့လို့တကယ်လို့လားငါလူကောင်းလို့ကောင်းလို့ဖြစ်တယ်ဒါလည်းကိုကြီးတယ်ဘေးကနဲ့အစရှိတယ်ပေါ့နော်ဒါနတွေသီလတွေနဲ့နေတယ်လို့ဆိုရင်တော့အာဒီပုဂ္ဂိုလ်ကလူကောင်းပဲတဲ့အတိမပြတယ်ဆိုတော့ငါကောင်းရင်ဒီမှာရင်အကောင်းဖြစ်တယ်ဟာငါဆိုးရင်လည်းဒီမှာဆိုးဖြစ်တယ်ဟာဟောဒီလိုလေးမတော်ရှင်းဘဝတော့ဘဝလက်မခံရနေပြီးတော့တွေးရတဲ့အတွေးတွေနော်ရှင်းဘဝတော့ဘဝဖြစ်တာတွေသာလက်ခံနေဒီတွေးတွေတွေးလို့ရအောင်အဲ့ကြတော့ဘာဖြစ်လာလဲဆိုရကြဒီလိုဆိုရင်ဒီပါဘယ်လိုဖြစ်တာတော့ဩဘဝပစ္စယဇာတိလို့ပြောတာဇာတိကိုရှင်းခါတော့ပဋိဒိဋ္ဌိလို့မြင်တာဟုတ်ဗျဇာတိဆိုတော့တော့ဘဝကြပါပြီးတော့အစဆုံးစဖြစ်တာကိုဇာတိခေါ်တယ်လို့သူကလည်းသိထားတာဗျာအဲ့လိုဆိုတော့ဇာတိဆိုတာဘာလဲ။ဩဇာတိဆိုတာဇာဝင်တာပေါ့ဟာလို့ဒီလိုဖြစ်လာတယ်ပေါ့ဗျာနော်။ဇာဝင်နေဆိုတာဥပဒေဩကာဘောနဲ့လေ့ကျင့်ခံလုပ်ပြီဆိုတော့ကာဘောနဲ့ဇာဝင်တာကြီး။ကာဘောနဲ့ယတုနေတာဘာမှခက်တော့ဘူး။ဘာမှကိုမပင်မတော့ဘူး။ဟုတ်နော်။အဲ့လိုပဲလေလုံးတဲ့လုပ်ငန်းလုပ်ပြီဆိုတော့လေအစတော့ပင်မမှာပေါ့နော်။တတ်သွားပြီ။ဗိညာဉ်ပေါက်ပြီးသွားပြီဆိုရင်တော့လေလုံးရတာလည်းမပန်းတော့ဘူး။အဲ့လိုဖြစ်တာပေါ့ဇဝေတာပဲဒါပေါ့နော်ဒါတည်းကတော့ကံမမြောက်တဲ့အတွက်တော့အဲသူ့တော့ဇဝေနေလို့မပြောရတော့ဘူးဗျာတကယ်လို့ခိုးတာလုပ်ပဲလိန်တာလုပ်ပဲတတ်တာဖြတ်တာလုပ်ပဲဆိုရင်တော့ဝေပါပဲဇာကလည်းဟုတ်ပါတော့ခိုးတဲ့သူကလည်းခိုးကျင်နေပါပဲလိန်တဲ့သူကလည်းလိန်ကျင်နေပါပဲတတ်တဲ့လူကလည်းတတ်ကျင်နေတော့ဇဝေတာလေဇဝေနေဆိုတာဇာတိပဲလို့ဇာတိဆိုတဲ့စကားကဇပ်ပဲလို့အဲ့ဇဝေသွားတာပဲလို့ဩအဲ့ဒါကိုတည်တဲ့အခါကျတော့ဩသဝေနေဆိုတာဟာဖြစ်သွားတာလို့ဖြစ်တခုပေါ့ဥပါလို့ဗမာမိတ်ကလေးတယောက်ဟာဘုဇလီယောက်ျားလေးတယောက်နဲ့ညားတယ်ဆိုတော့ဗမာမိတ်ကလေးဆိုတာအိပ်ပြီးဆိုတော့
တတ်တယ်ရနောက်တော့ခေါင်းမပြူအရှိပဲခေါင်းပြူမယ်တောင်းတို့မြောက်တို့ပဲခေါင်းပြူမှာပေါ့နော်ကဲမွတ်စလင်ကလားတော့အဲ့ဒီလိုဆိုရင်တော့အနောက်ကလွဲလို့သူကခေါင်းမပြူပဲခေါင်းမပြူထိုင်ဘူးအဲ့လိုဆိုတော့ကဲမင်္ဂလာဆောက်ပြီလို့ဒီညတော့ဖြစ်ဒါအတူတူအိတ်ကြတော့ပဲလို့ဆိုတော့အိတ်ဟာပြင်ဟလို့ဖြစ်တဲ့ခါကျတော့အော်ဝေကလေးကအရှိခေါင်းပြူပြီးတော့ပြရမလားတော့ခေါင်းပြူပြရမလားဟောဖြစ်ကြရောနော်အဲ့တော့ယောက်ျားလေးဖြစ်တဲ့မိုးစလေကတော့ဟာအနောက်ကတော့မဲ့ငါခေါင်းမပြူလို့မဖြစ်ဘူးဗျာငါတို့ဖျားအနောက်မှာရှိတာအဲ့လိုဖြစ်တဲ့အတွက်ငါတို့ဖျားစီချီပေးပြီးအဲ့လိုကိုမရဘူးနဲ့မိုးစလေကပြောပါကဲဝေကလေးကရောအရှိခေါင်းပြူတော့အိပ်ပါရဲ့မင်းကလည်းအရှိခေါင်းပြူအိပ်တာလဲဆိုတော့ဘာမှမဟုတ်ဘူးလေအရှိခေါင်းပြူတာကတော့အရှိဘူးလို့ခေါင်းပြူတာပဲဖြစ်တာမဟုတ်လားအနောက်ကောင်းပြူအေးရလဲသူကတော့ဘာမှအပြည့်နာစာလည်းမရှိဘူးလို့ဆိုတော့ကဲပါဒီလိုဆိုရင်ငါလည်းပဲအဲအနောက်ပဲယောက်ျားလေးနဲ့အတူတူကောင်းပြူပြီးတော့အိပ်ပါတော့မယ်ဆိုပြီးတော့အေးရခင်းတဲ့အခါမှာအနောက်ကောင်းပြူကြီးတဲ့အိပ်ပါပေါ့နော်ဒါပေမဲ့သူကတော့အဲသူလူဆန္ဒကဖြစ်နေမှာပေါ့နော်ဟောလို့ဆိုတော့အနောက်ကောင်းပြူအိပ်စားပါမရှိပဲနဲ့နောက်ကောင်းပြူအေးရတော့နေနေသလိုလိုဘာပြူနေသလိုလိုပေါ့နော်ပထမတော့ဒါပေမဲ့တရက်နှစ်ရက်လေးကားခြေရက်တွေအိပ်ပြီးသွားပြီဆိုရင်တော့နောက်ကောင်းပြူအိပ်တာပါဖြစ်တော့အဲ့လိုဖြစ်သွားတာဒါသောက်ဝင်သွားတာဗျာနော်ဒါကလားသောက်ဝင်သွားတာလို့ပြောပါပါဘောနော်ကလားနောက်ကောင်းပြူအိပ်တာဆိုတော့သူကလည်းနောက်ကောင်းပြူတကယ်လို့သာလေးကားခြေနှစ်ဖြစ်သွားပြီဆိုရင်တော့အနောက်ကလွယ်လို့ခေါင်းတောင်းပြီးဝင်အိပ်တာတော့ဖြစ်ပါလားနော်ဒါသောက်ဝင်သွားလို့ဗျာနော်လူမှာဝါသနာဝါသနာဆိုတာဝါသနာကိုကျွတ်တော့အတိတ်မတည်ဘူးဗျာနော်တကယ်တော့ဝါသနာဆိုတာအထုံလို့ပမာလို့ပြန်လို့ရတာပေါ့တော့ဝါသနာစက်စကားပါဠိစကားကိုရအဲ့ပါဠိစကားအထုံလို့ပြန်နိုင်တယ်ကောဩဒါထုံသွားတာကျွဲသွားတာဒီလိုပြောပါတော့နော်ဝါသနာဆိုတဲ့ဟာကြီးကကိလေသာမှမတိဘူးရနော်အဲတကယ်လို့မဟုတ်တာကိုလုံးလို့မဟုတ်တာဝါသနာပါသွားပြီဖြစ်နော်ဥပမာတူတူဦးထွန်းပေါ့ရနော်ကိလေသာထားတယ်သူဟုတ်နော်သူဝါသနာပါနေတာမလုံးလို့မတောက်လို့မရဘူးဟုတ်နော်တကယ်တော့သူကိလေသာကိုမပယ်ထားလို့ပေါ့နော်ကိလေသာဆိုတာကတော့ဘသူပြည့်ပြည့်ပါပဲဗျနော်ကဲတခါကြီးလက်ချင်းသားရက်တော့ဖြတ်လို့မရဘူးနော်ရက်ကလည်းဟုတ်နော်တကယ်ကိုကိုကနေပြီးဖြတ်လိုက်ပြီဆိုတဲ့ခါကျတော့ကဲတောက်ချင်သေးတော့ရဲ့လားတောက်ချင်တော့နော်အဲ့လိုဖြစ်သွားတာဗျနော်ပဲအကျင့်ပဲဒီလိုကျင့်တာမားတယ်ဆိုရင်ပန်းတဲ့အကျင့်ကိုသာကျင့်လိုက်ပါဗျာပန်းတဲ့အကျင့်ကလည်းပဲဒီမားတဲ့အကျင့်နောက်ကိုတော့ไล่ไล่တော့နေတာပေါ့ไล่နေပြီမယ်လို့လည်းပဲအဲไล่ပြီမင်္ဂမလုတော့ပါဘူးလို့မှားတဲ့အကျင့်ကိုမလုပ်ခဲနဲ့နေနေဆိုသူမှန်တဲ့လူဖြစ်သွားပါဗျာဟုတ်ကဲ့နော်အဲ့တော့ဟာဝါသနာဆိုတဲ့ဟာအထုံပဲထုံဆိုတာကအလေးအကျင့်ကနေဖြစ်တဲ့ဝိဘက်ပဲဗျာနော်အဲအဲ့ဆိုတော့ခါကြတော့ကံ့ကြောင့်ဖြစ်တဲ့ထုံဆိုရင်တော့ဝါသနာဆိုတာကိလေသာပဲဗျာနော်ဝါသနာဆိုတာကိလေသာဆိုတာကိုသူတို့ဘုန်းကြီးတွေလည်းတပါးမှမတည်ဘူးဗျာနော်မလေးဝါသနာစေဖျားတပါးတည်းပဲပြီးတယ်တဲ့ဒီလိုပြောတာဗျာနော်မလေးရှင်သာရိပုတ္တရာကိုတော့ဤတော့မပြီးဘူးတဲ့ပြောတာတော့သူ့ကိုသင်္ကန်းလူကျင်လို့ဆိုလားလူတယောက်ကနေပြည့်သွားဆိုရုပ်ရစားတဲ့တွေ့ဦးတာတော့မဟုတ်ပါဘူးအဲ့ဒါကတော့လမ်းကြတဲ့ရေမြောင်းလေးတွေပါလေးတွေရှိခုခုပြီးသွားဟုတ်တော့အဲဒီရေမြောင်းကိုကူးလိုက်တဲ့အခါခုခုကူးတယ်ပေါ့ဗျာဒါနဲ့နောက်ကတည်းကဟာငါတော့เออยันดาကြီးလို့မှတ်နေတာခုတ်ခုတ်သွားတယ်ယောက်ကြီးကြတာပဲဟုတ်အဲဆိုပြီးတော့တင်ငန်း3ဆုံးလူပဲလို့သိခွေးတာတဆုံယော့သွားတယ်2ဆုံပဲလူတော့မယ်လို့စိတ်ဖြစ်တယ်လေကွာနောက်တစ်ခါတမြောင်းလည်းခုံရရောတယ်ခုံတဲ့ခါကျတော့လည်းအင်း2ဆုံလည်းမလူတော့ပါဘူးတဆုံပဲလူတော့မယ်လို့အဲအဲ့လိုဖြစ်တယ်ကွာနော်အဲနောက်ဆုံးဝိတမြောင်းတွေ့တဲ့ခါကျတော့ခုံတော့ဘူးလေအဆင်းသွားတယ်ခါကျတော့နည်းနည်းရှိစေတ္တရိဗုဒ္ဓရာနော်ဒါကြားဘူးတဲ့အရာလို့စာရင်းတွေ့ရတော့မဟုတ်ဘူးဟုတ်လားဒါအထက်ကထာတွေရေးထားတာဖြစ်ပါပါတကယ်တော့ပဲဟုတ်ပါတော့ခင်ဗျားကခုကြီးရတော့အဲ့လိုပြောကြတာဟောကြတာကဲပြီပါလားတော့ခင်ဗျားတို့တော့ကြားဘူးနေရလို့တော့ဟုတ်တယ်ကျွတ်တို့လည်းကြားဘူးတာရှိတာပါမတွေ့ဘူးပါဘူးတော့အဲ quality တွေအကုန်လုံးကဖောက်ဘူးတာမဟုတ်တာဆိုတော့လည်းပဲငါမဖောက်ဘူးတဲ့ဟာလည်းပါနေလို့နေမှာပါလို့ပဲသိထက်ထင်တာပေါ့ဗျာဒါနဲ့နောက်ဆုံးဝေမြောင်းကြတော့ဆင်းသွားတယ်ကွာအဲ့တော့တကားပြောတယ်ခုံလီပါတယ်ဒီခါခုံရင်တော့ဒီကံကိုမလူတော့ဘူးလို့အဖြစ်တာလေဗျာနော်အဲဒီမလူဝဲနဲ့အဲဒါဟိုတူကမခုံဝဲနဲ့အသားလေးဆင်းသွားတဲ့ခါကြမှာအဲဘာဖြစ်လို့မခုံတော့ခုံလေပြောတယ်ခါကြအဲဘယ်တင်ရတဲ့စုံတော့ဘာမလူဝဲနေတော့မှာကိုငါတိနေလို့မလို့ဆင်းသွားတာလို့ပြောတယ်ဗျာအ
ไอ้จ๋าတော့ဗာဟာသူငါတိတာသူတော့သူတရားရှိတယ်သူဟုတ်ပါလေလို့ဆိုမျိုးလို့လို့ပြောရတယ်ဗျာเนาะအဲ့တော့ဝါသနာဆိုတာကိုဘယ်သူမှပယ်နိုင်ဘူးလို့ပြောပြတာဗျာเนาะကဲဘယ်သူမှပယ်နိုင်ဘူးဖះပဲပယ်နိုင်တယ်တဲ့ဖះတော့ဝါသနာနဲ့ဘာမှမလုပ်ဘူးဗျာတကယ်အဲ့လိုပြောတာဗျာတကယ်တော့ဝါသနာဆိုတာကတော့တကယ်လို့သာကိလေသာအပေါ်မှာကံပေါ်မှာကွထုံပြီးတော့ဝါသနာဖြစ်နေတာဆိုရင်ကတော့ဘသူပြည့်တရားရတဲ့သူတိုင်းကပဲရမှာဥပမာလို့ဥထုံစိလေးတောက်တယ်ဆိုတော့ဗျာနော်စိလေးတောက်တယ်ဆိုတာသူတရားရနေပြီလို့ဆိုရင်တော့ပဲရမှာပေါ့ဗျာတော့မလို့ဆိုတော့ဟာဒါကြီးကလူတက်တော့ပြည့်ဒါတော်တော်ဟာမကြတဲ့အရာပဲပေါ့နော်စိလေးဆိုတာကောင်းတဲ့ဟာလည်းမဟုတ်ဘူးဗျာနော်အဲကောင်းတဲ့ဟာလည်းမဟုတ်ပဲနဲ့လူကျမ်းမာရေးအတွက်လည်းဘာမှအကျိုးများတာမဟုတ်ဘူးပိုးတော်မကြမ်းမှာဖြစ်လို့သူဆိုညဘက်ဆို၆တဟုတ်နေနေတာဗျာနော်ဟုတ်မဟုတ်ဟုတ်လားသူကြားတာကျွတ်တော့ကြားတယ်ဟုတ်ဘူးနော်အဲ့တော့ဝါသနာဖြစ်နေတော့အဲ့လိုဖြစ်နေတာဗျာနော်အဲဆိုလိုတာကတော့ပြင်ပေးရမှာပေါ့ကိလေသာပဲဥစ္စာကြီးပဲနော်မဟုတ်တဲ့ဟာကြီးလုံနေပြီလို့ဆိုကြတဲ့ကတော့ကံမြောက်နေပြီလို့သူပြောကြပါဆိုနော်အဲ့တော့အဲ့လိုမျိုးလို့ဒီဝါသနာကိုကိလေသာမှမတည်ဘူးရနော်ကံလုတ်ပြီးဖြစ်တဲ့ဝါသနာကံဝါသနာပါတာကတော့တကယ်တာကိလေသာပဲပေါ့နော်ကျမကဒီလမ်းမတော်ဖိုးတုတ်စာကျလို့ကြားဘူးလေဒီလားလမ်းမတော်ဖိုးတုတ်စာအလွန်ကြောက်တတ်တယ်လို့ဆိုရဲသူတို့မိသားစုကလည်းမွဲပြီးတော့လာမသိပါဘူးဗျာအင်္ဂလိပ်တက်တဲ့အခါကျတော့ပေါ့ဗျာနော်တေတော်တိုင်းထဲမှာနေကြရတယ်တေတော်တိုင်းထဲမှာရွာကြီးလို့ဖြစ်တယ်ကျလို့ခေရောက်တော့တောင်မှတေတော်တိုင်းကကဲရွာပြည့်ကြီးလို့လို့ပါဗျာမြို့လေကောရွာပြည့်ကြီးလို့လို့ပါခါတကြောင်တိုင်းမိသားစုရှိတယ်ဗျာအဲ့ဒါအဲ့လိုနေနေတော့ခါတဲ့သခိုးကြီးလက်ခိုးကြတာပေါ့ဗျာအင်္ဂလိပ်လက်ထက်ကဖြစ်ပါပါအဲ့ဒါတဲ့သူတို့ဘောင်ကိုအားကိုးလို့မရဘူးပေါ့ဖိုးတုတ်ကိုအားကိုးလို့မရဘူးပေါ့အဲ့ဒီနေ့တော့ဖိုးတုတ်ကတနေရာနေပြန်လာပါသူ့လက်ထက်လက်ထုတ်ပါပါပေါ့ဗျာအဲ့သခိုးနဲ့ခါတဲ့ရေဆိုင်တိုးတဲ့ခါကျတော့သူကနေပြီးရိုက်ချလိုက်တာပေါ့ရိုက်ချလိုက်တဲ့အခါကျတခိုးလဲကြသွားပါပေါ့ကတော့ဟောအဲ့ဒါလေးပဲသူရိုက်ဖူးတာနော်နောက်ဆိုရင်တော့ तू ကအရိုက်နာမည်ကြီးရဲ့လူတယောက်ဖြစ်သွားတယ်လမ်းမတော်မှာ तू တောက်ဘူဖြစ်သွားတယ်လို့ပြောရသေးပေါ့ကတော့ဆိုတော့ဒါဝါသနာပဲဗျာနော်အဲလူမြတ်တတ်တဲ့လူလည်းတတ်တတ်တယ်လူမြတ်ပြည်စီခိုးတဲ့သူလည်းခိုးတတ်တယ်လူမြတ်လိန်တဲ့သူလည်းလိန်တတ်တယ်ဗျာနော်အဲအဲ့ဒါတွေကဝါသနာပဲဗျာနော်ဒီဝါသနာဆိုတဲ့အရာတွေကတကယ်ကောင်းတဲ့အရာတွေဘယ်ဟုတ်ပါလို့ကိလေသာတွေပဲဗျာနော်အဲ့ဒီဝါသနာဆိုတဲ့ဒီမောဟကလှုပ်ထားတဲ့ဝါသနာတွေကိုသူတို့ရှင်းရမှာပေါ့နော်ဘယ်ဖြစ်ရမှာပေါ့ရှင်းလို့လင်းသွားပြီလို့ဆိုရင်ဒီဝါသနာလည်းပျောက်သွားမှာပဲဗျာနော်ကဲဒီကကြီးဆိုရင်ဒါရပ်တောက်တော့ပါဘူးနော်ဘယ်ဗန္ဒလီကတော့တောက်လို့ကိုမရတော့ဘူးဗောနော်ဟုတ်တော့လားရွာမှာဆိုရင်တော့ကိုလည်းပြင်းကြရကြီးပေါ့နော်ကိုတယောက်တည်းနေနေရစတဲ့ခါကျအဲ့ဒါနဲ့လည်းပဲပိုးပြီးတော့အချိန်နဲ့တောက်နေတာနေပါပါခင်ဗျားတို့ဘက်ကဘိန်းကလည်းရှူကြတာရနော်အဘောလို့ဆိုတော့ခင်ဗျားတို့ဘက်ကလူတွေကလေလုတ်လေပဲလုတ်တာဟုတ်ဗျာနော်ရင်တော့ပေါ့ဗျာလေပဲလုတ်တာဆိုတော့လေလုတ်ပြီးသွားဆိုတော့လေလုတ်တာတဲမှာကြတော့ကိုကထွန်တာတို့ထဲတာတို့ပဲလုတ်အောင်ပါပေါ့နော်ညာနေရတွေကတော့ဘရားတွေတို့သားတွေတို့ကလုတ်ကြပါပေါ့နော်အဲ့လိုဆိုတဲ့ခါကျအားနေတာဆိုတဲ့ခါကျသူတို့လည်းပဲဘာမှပြောစရာလည်းမရှိဘူးဟိုရတော့အဲကြတော့လည်းဘိန်းကြီးကလည်းပေါ်နေဆိုတော့ဘိန်းလည်းယူကြမှာပေါ့တော့ပြီးတော့လည်းအဲပြောလို့ဆိုပတ်သက်နေပါတယ်ကလည်းပဲဒါအဲကို့ဟိုရင်းဖြစ်နေတာဆိုတော့တခြားဘာမှတိတ်သုံးစရာလို့လည်းမရှိလာဘူးလေရှေးခါပေါ့တော့အခုဘိုင်းကြရင်တော့ဘယ်ဟုတ်တော့မလဲပေါ့တော့ TV တွေလည်းပေါ်လာတယ်လီဖုန်းတွေလည်းပေါ်လာဘိုင်းဆိုင်ကယ်တွေလည်းပေါ်လာနေတော့လမ်းတွေလည်းကောင်းလာနေဆိုတဲ့ခါကျတော့ခုကျတော့လူသုံးစရာတွေကတော်တော်များလာပြီဆိုတဲ့ခါကျတော့ဒါဘာလို့မဖြစ်တော့ဘောเนาะအဲ့တော့ရင်းတော့ဘိမ့်မယ်ယူကြတယ်တူတယ်ဗျာเนาะခင်ဗျားတို့အရက်ဖက်စီဟိုဘက်ကပါမြောက်ဘက်ကပါလဲဘမောက်ဘောเนาะဘမောက်နေတယ်ဒီကျုပ်ကလည်းအဲ့ဘတစ်ခေါက်ရောက်ဘူးလားတစ်ခေါက်ရောက်ဘူးလားလေးလျှောက်ပြောနေတာဒါအဲမေးတယ်တို့တွေ့လို့ရှင်အဲဘာလုတ်စားကြတော့ဆင်တော့အဲလေလုတ်စားတယ်အဲလေဘလောက်လောက်စိုက်ပါတယ်လို့ပြောမယ်ဘာစားလောက်ပေါ့အဲဝါသာကဗနေကလောက်ဆိုက်တာလို့တော့တိုးဧကလောက်ဝေါ်တယ်လားဟာလို့တကယ်လို့ဝါသာပြန်အပြည့်မရဘူးဆိုရင်ဘယ်လုံးမဆိုဘိုးနေတဲ့လူကြီးကနေယူစားမှာပေါ့လူပြောတာကောညာဘာမှမလုပ်ဘူးညာတို့အဲလူရပြည့်တခါရဲ့ညောင်ဝင်းကြီးအောင်မှာဂုံကြီးထိုးနေကြတယ်လူရွယ်ကြီးပေါ့နော်လူကြီးတွေကဟိုညောင်ဝင်းကြီးအောင်မှာဖြားရီခင်းလို့အဲသူတို့ကလည်းတရားဆွေးနွေးနေကြတယ်ဟာတော်မဟိတ်တဲ့လူတွေလို့
ကျိုးစိတ်ထဲမှာဖြစ်တာပေါ့ဗျာနော်သူတို့ပြန်ဘာမှမလုပ်ကြဘူးအဲ့လိုဆိုတော့သူတို့လက်မြေတွေကစိုက်လို့တော့ရတာပေါ့တကယ်တမ်းဆိုရင်တော့ဂျန်နေစိုက်လည်းရမှာဗာဒီစိုက်လည်းရမှာပဲပေါ့နော်ညီကြီးတွေအစိုးနဲ့အစိုးတတ်တွေလည်းရှိတာဆိုတဲ့ခါကျတော့အဲ့မလုပ်ကြဘူးအဲအဲ့ဒါပဲဆိုတော့လေသူတို့ချင်းရဲ့နေကြတာပေါ့ဗျာနော်ချင်းရဲ့နေကြဆိုဘာမှမလုပ်ဘဲနဲ့ဆိုတော့လေခါအားနေတဲ့ခါကျတော့ဟုတ်လားအဲ့လိုဆိုရင်မင်းတို့ကစားကြရတော့ရပါရဲ့တကယ်လို့ပြန်သုံးစရာလေးဆွဲစရာလေးရှိဘယ်လိုလုပ်မလဲဆိုတော့တန်လန်းသွားပြီးတော့လုပ်မှာပေါ့လေဒီဟိုလေဒီမောင်ဒီမားကြီးကပြောတာပါဗျာတန်လန်းသွားပြီးလုပ်ပါတန်လန်းဘာသာလုပ်ပါဘောချက်ကလေးတွေသွားရောင်းလိုက်ပါပဲတဲ့ဟာသူကဒီလိုပြောတယ်ပေါ့ဗျာအာလို့ဟုတ်သေးပါဘူးခါအဲ့နဲ့ဒီလိုပဲပြောရတယ်ပေါ့ဗျာနော်အဲကြုတ်သွားတဲ့အချိန်တုန်းကတော့လေတော်တော့ကိုဒါခစ်ကဟိုတည်းဖြစ်သေးတယ်ဗျာဟုတ်တယ်တော်တော့ကိုပဲဒါရှိကြနေသေးတဲ့အချိန်ပေါ့ဗျာဒါเออไอ้มาบาเรโหพยาธิตะบะยานาဖြစ်တယ်ဆိုတော့ဖြစ်လိုက်ดิဗျာจุกก็เลยตั้วตั้วကြည့်ตั้วကြည့်တဲ့ခါကျพยาธิကြီးကိုจุกก็ပြောတယ်พยาธิကြီးသူเจ้ามาไอ้ด่าจุกเดียวแท้ပေါ့ဗျာသူอยู่ลาพูได้ดูတွေก็တော့เจ้าไว้ปั๊บๆเลยตุบินี่ออกมาตะคายพยาธิเว้ยหลู190ရှိတယ်วีตุกขีล่ะบาเรวีตุกขีเอ้วีตุกขีวีตุกขีเออသူเจ้าบอกจุกอ่ะไอ้တဲ့ခါကျတော့ကဲကိုတယောက်တည်းရှိတယ်ကြာအဲ့ဆရာတော်ကြီးတွေသွားပြောဆရာတော်ကြီးဒီတော့တရားတော်ဟောပြပါဗျာလို့ပြောတရားသူမဟောတော့ပါဘူးတဲ့အဲ့လိုဆိုလို့ရှိရင်အရှင်ဘုရားကနေပြီးတော့ဒီတော့ကိုပြောဆိုတိုက်တဲ့အရာတခုကိုပြောဆိုပါဗျာဘာပြောဆိုတိုက်တယ်လဲမသိပါဘူးတဲ့ဘယ်လိုပြောတော့ပါလဲအဲ့လိုဆိုရင်အရှင်ဘုရားကျင့်တဲ့အားလေးကိုဘယ်လိုကျင့်တယ်လဲလို့ဆိုတာလေးကိုဟောပြပါဗျာသူဘာကျင့်ဘူးတဲ့တော်ပြောတော့ပါဗျာအဲ့တော့ယောက်ကလည်းသူ့မေးတယ်ကျေပြာတိုးထဲမှာနင်း20လောက်နေခဲ့ရတယ်လို့သိရတယ်လို့နင်း20လောက်နေနေတာအရှင်ဘာလို့တန်တုံးပေါ့အဲ့ဒါအားတဲ့တိုးထဲကိုနေစားရှိနေလို့နေတာတဲ့တိုးထဲဘာလို့နေစားရှိတာလဲဖျားလို့ပြောနေကြတာရွာလူတွေကဆိုပြီးတော့စစ်ရှောင်နေတဲ့ဂျပန်တွေကဒီလမ်းကနေတက်ကြတာဆိုတော့အင်္ဂလိပ်တွေကလည်းဒီလမ်းကနေသွားကြတာဆိုတဲ့အခါကျတော့အဲရွာလူတွေရွာမနေဝမင်းနဲ့တိုးတွေလည်းသွားနေကြတာတဲ့အဲ့တော့ကိုယ်လည်းတိုးထဲလိုက်နေရတာပေါ့လေနောက်တစ်ခါဟိုရင်းနဲ့တူတော့ကွန်မြူနတီကလာပြီးတော့သူတို့ကိုတခါတည်းအဲဌာနချုပ်လုပ်ဖို့ရကြိုးစားပြန်ကြိုးစားတဲ့အခါကျတော့တိုးထဲနေလို့မကောင်းဘူးကွန်မြူနတီကနေနေပြီလို့ဆိုတော့ဒါနဲ့ဘာလို့လို့ဆိုတော့တိုးထဲနေရနေအခုကြပါရွာပြန်ရောက်လာတော့ဖြစ်တော့တိုးထဲမနေရလို့ပြန်လာတာအဲသူဟာလည်းပဲတိုးထဲနေတော့ကတော့လည်းပဲတိုးထဲမနေလို့မဖြစ်ဘူးရွာမှာမှလူမှာမှမရှိတာဆိုတော့လူတွေရှိတဲ့တော့လိုက်နေတယ်အခုကြတဲ့ခါကျတော့တော့တင်လို့ဖြစ်တော့ရွာပြန်လာမှဖြစ်မှာဆိုတော့ရွာပြန်လာတယ်ဆိုသူအရှိတိုင်းပဲလုံနေတယ်လို့ပြောကြတော့ဗျာဒါပေမဲ့သူကလည်းတခိုးတွေရနေတာဗျာလူတွေလာကြတယ်ဆိုမျက်စိလဲပြီးဟိုဘက်စီထွက်သွားတယ်ဆိုလို့ရှိရယ်ရွာထဲကလူတယောက်ခေါ်ပြီးကြလာအဲ့လူတွေသွားပြီးတော့လမ်းပိတ်ပြီးတော့ပေါ့ဗျာမင်းတို့ဒီဘက်ကိုယူခဲ့ကြပါပေါ့တကယ်ပဲအဲ့လူတွေသွားလဲအဲ့မားသွားတယ်လမ်းတော့လမ်းမားတဲ့လူတွေတွေ့တာပဲအဲသူကလည်းအဲ့လိုစိတ်ဆွန့်ကြီးရထွက်နေတာပေါ့နော်ထွက်နေတာဆိုတဲ့အခါကျတော့အဲ့လိုပဲသူပြောနေတာဆိုတဲ့ကြ तू ဘာမှမလုပ်ပါဘူးလို့ပြောနေတာနော်အဲ့ဒီပြန်လာတဲ့အခါကျတော့ဦးကြီးလေးပါလေအတီးခိုင်းနေပြီးတော့ပြောရတယ် तू ကြောင်းကြီးကလည်းပဲကြံကင်းနေရဘာကြောင့်သားတွေနေနေကြတယ်ကြံကင်းနေဖြစ်နေတာဆိုတော့တန်ကြောင်းတွေကိုမရှိတော့ဂျုံကြောင်းတွေကနင်းသွားလိုက်ပေါ့နော်အဲ့သူကြောင်းလေးအစ်စ်ကလေးဒီပန်းကနေထောက်ထားအဲ့ဒါလေးပေါ့ခင်ဗျာကျုပ်လည်းအဲ့ဒီမှာပဲအိတ်တာပါပဲအေးနဲ့ तू ကသူ့စီကိုလာဖူးတဲ့သူတွေက၃နာရီလောက်ရောက်လာတယ်ဆိုရင်အဲ့ဒီရောက်လာကစားတော့အကုန်လုံးကြောက်ဝတ်တက်ပြီးတော့ဖူးခင်ရတယ်သူတရားတစ်ပုတ်ခေါ်တယ်အဲ့နောက်ဆွတ်ကတ်ရင်လည်းပဲဆွတ်ကတ်တဲ့အချိန်မှာသူ့ကိုလာပြီးတော့တော့ကြောက်ဝတ်တက်ပြီးတော့အဲ့ဆွတ်ကတ်ခွင့်ရအဲ့ဆိုရင်လည်း तू တရားတစ်ပုတ်ခေါ်တယ် तू တရားဟောတာလည်း10မိနစ်လောက်15မိနစ်လောက်ပဲကြာတာပါပဲအဲ့ကျိုးကနားလုံးမလဲဘူးသူဟောတာပေါ့ဗျာအေးငါသူပြောတဲ့စကားငါတို့နားမလဲတဲ့စကားဖြစ်လို့နေပါပေါ့ဟိုကတော့ကဒူးတို့ကနန်းတို့တခုဖြစ်လို့နေပါပေါ့ဗျာအဲ့လိုဆိုတော့နားမလဲတာနေပါဆိုတော့ကျိုးကရှေ့ဆုံးကနားတာသူနားကနေကတ်နားတာဘာဟုတ်နားမလဲဘူးဒါနဲ့အောက်ကနေပြီးတော့ကတ်ပြီးတော့နားထောင်တဲ့ကြမ်းသူပြောနေတဲ့စကားရဲ့ကြမ်းကိုနားကတ်ပြီးထောင်ဒါလဲစကားလုံးဘာကုန်ကွဲဘူးအဘကွဲတော့ကျုပ်လည်းအဲ့ဒီကြောက်ပေးသားပဲရောက်နေတယ်သူ့ဖူးလာကြတဲ့သူလေးစီကိုလျှောက်သွားပေါ့ဗျာလျှောက်သွားပြီးတော့နှုတ်ဆက်စကားပြောပေါ့ဒီနေ့ဆရာတော်ကြီးကဘာတရားဟောတာလဲလို့ကျော်မေးတော့ဗျာ
မတိပါဘူးဗျာတဲ့တို့ကဒီလိုပဲရင်မကိုဖိပြပြောကြတယ်ဗျာအဘာဖြစ်လို့လဲဗျာလို့တရားဘာပြောတာမဟုတ်လို့မတိဘူးလို့ဖြစ်တာတော့ပြောကြကြဘာလို့ကိုမတိတာဗျာတဲ့ဒီလိုသူခင်ရတော့ဘယ်နဲ့ကြောက်တာဓုခေါ်တာတော့ပြောကြကြဘာဖြစ်ကြသေးကုန်တတိလို့ဆိုတာကြတော့အဲဓာတုခေါ်တာပဲကွာအာငါတည်းနားမလဲတာမဟုတ်ဘူးလို့သူလည်းနားမလဲဘူးလို့အဲ့ကြတော့ကြီးကတကယ်ကြတော့အရာမောင်းကြီးလည်းကောင်းကောင်းကြီးနဲ့အတန်ကြီးကလည်းနက်တက်ကြီးနဲ့ပဲဗျစကားပြောရင်တကယ်ကိုအောင်မြင်နဲ့ပြောတယ်ဟောပြီလို့ဆိုတဲ့ခါကျတော့ဟောရဲ့အီအီနဲ့ဟောတာဗျာနော်ကဲအဲ့လိုမျိုးလို့ဘုန်းကြီးကြီးဗျာခြားတော့ကြီးရနော်တကယ်ကြတော့ဒီဘာမှမလုပ်ဝင်ပဲတော်တယ်ဗျတယောက်တည်းနေတဲ့ခါကျတော့လည်းပဲသူလည်းပဲအတ္တိတရားတွေကတော့ဖြစ်နေပါဘောလို့သူလည်းဘာမှပွားမှမဟုတ်ပဲကာမတွေလို့ကြည်တာတွေလို့ဘာမှပွားမှမဟုတ်တာဆိုတော့လည်းအလို့လျောက်ရုပ်ပွားပြီးသားလို့ဆိုတာဖြစ်သွားပါဗျာနော်ဟောအဲ့လိုကနေပြီးတော့သူလည်းပဲဒါအဲ့လိုဖြစ်သွားတာလို့ပြောကြတယ်နောက်ဆုံးပြီးသေးတာကိုကြားတဲ့အခါကျတော့သူကကောလင်းရဲ့အနောက်ထဲကခမောက်တောင်သာရှိတယ်လေအဲ့ဒီခမောက်တောင်ရဲ့အနောက်တောင်နားစီကတော်ရခေါ်ရပေါ့ဗျာနတ်တွေပေါ့နော်အဲ့ဒီနတ်တွေနဲ့သူတိုက်ပွဲလုပ်မယ်ဆိုပြီးသွားလာခမောက်တောင်ကိုလာတယ်ဗျာအဲ့ဒါမှတိုက်ပွဲလုပ်တယ်ဆိုတော့နောက်ဆုံးပြကြသူအဲ့မှာသူရှုပ်သွားတယ်ဆိုပြီးတော့အဲသူပြစ်တခါလဲပက်လက်လာသွားတယ်ပေါ့ဗျာနောက်ပြီးတော့သူပြန်ပြီးတော့တည်ရတာပဲပေါ့နော်သူဒီဘောနော်ကဲလို့ဖြစ်တာဗျာနော်ဆိုလိုတာကတော့အတိတရားလည်းပဲဘာလို့ဘောပဲနဲ့သူပွားတာအတိုင်းဖြစ်တာလို့ဒီလိုပြောရမှာပေါ့နော်သူပွားတယ်ဆိုတာလဲသူ့စိတ်ထဲကကူးတာအတိုင်းသူဖြစ်တာလို့ဒီလိုပြောကြပါဆိုနော်ဖြစ်တယ်ဗျာအဲ့လိုကလဲပေါ့နော်အဲ့လိုဆိုတဲ့အခါကျတော့ဒီ community တွေတို့ဘာတွေတို့ဆိုတာတွေကလာတဲ့အခါမှာတော့ဘုန်းကြီးတစ်ပါးလည်းကြားသေးတယ်အဲ့ဘုန်းကြီးတစ်ပါးကအရင်တော့ကတရားတော်အထုတ်တယ်လို့ပြောတယ်အဲ့တရားထုတ်တဲ့ဘုန်းကြီးက community တွေလာတဲ့အခါကျ community တွေကလည်းသဘောတရားတွေပြောတဲ့အခါမှာကြားတော့ဟော community ဖြစ်တာသူကလည်းအဲ့ community ဖြစ်တာသူကဒီနှစ်ခုကလည်းပဲဒါမရောတဲ့နှစ်ခုဖြစ်တယ်ကြာသူလည်းနောက်ပိုင်းတော့ယူတယ်လို့ဖြစ်သွားတယ်လို့ဒီတရားတော့ဗျာနော်ဒါကတော့ကျုပ်မတွေ့လိုက်ရပါဘူးဒီကဘောနော် community ဖြစ်တော့နောက်တော့ community တွေအဲ့ထဲမနေတော့ဘယ်နဲ့နေသက်ကိုထပ်ပြီးကြပါလေရတော့အဲ့လိုပဲပြီးတော့တခါခင်ဗျားတို့ရဲ့အဲခရစ်နေပေါ့နော်ခင်ဗျားတို့နေကမိချောင်းရင်ဆိုတဲ့ရောင်ကျော်ညအိတ်တယ်မိချောင်းရင်ဘုန်းကြီးနဲ့လည်းကျွတ်တွေ့မိချောင်းရင်ဘုန်းကြီးကိုမိချောင်းရင်ဘုန်းကြီးမှမတည်ဘူးဘာဖြစ်လို့လဲလို့ဆိုတဲ့အခါကျတော့အဲမိချောင်းရင်ဘုန်းကြီးကမြောက်ဖက်ရွာကိုသွားတယ်တဲ့ရောက်ခဲ့ရအောင်သွားတဲ့ခါကျကျောင်းဦးစင်းတပါးကသူ့ဘုန်းကြီးကိုလာကြို့သူ့ဘုန်းကြီးလာကြို့တဲ့ခါကျတော့သူ့ဘုန်းကြီးကဟိုဝဲလမ်းကသွားတယ်နဲ့ကြူပါလေကျုပ်ကတော့ဒီဘက်လမ်းကသွားတဲ့ခါကျကျုပ်ကသူ့ဘုန်းကြီးမှပြေပြိုးနေပြိုးနေတဲ့ခါကျမှအာသူ့ဘုန်းကြီးမှပြီးပြိုးနေတာတဲ့ဘုန်းကြီးကသူ့ဘုန်းကြီးလည်းမဟုတ်ဘူးပေါ့နော်အဲအဲ့လိုပြောတဲ့ခါကျဩသူ့ဘုန်းကြီးကတော့ရောက်ခဲ့ရအောင်မှကြံခဲ့သေးတယ်လို့ထင်တာပေါ့ဗျာတော့ကျောင်းရောက်တဲ့ခါကျသူ့ဘုန်းကြီးရဲ့ကျောင်းရောက်ပြီသူဟိုဝဲလမ်းကသွားတာဟုတ်အဲ့ဒီခါကျတော့သူ့ဘုန်းကြီးကိုအဲကျောင်းဘုန်းကြီးမှမသိဘူးဗျာကျောင်းဘုန်းကြီးမှမသိတဲ့ခါကျကျုပ်လည်းပဲတိတ်ကြီးအယိုသေးပေးတာတို့ဘာလို့ဆိုတာလဲတိတ်လုံမနေပဲကျုပ်ထက်တော့ဝါကြီးပါတယ်သူကအဲ့လိုစကားချင်းပြီးပြောကြတာပေါ့ဗျာပြောကြရင်းနဲ့ကျုပ်ကလည်းတရားထုတ်တာရဲ့အကြောင်းနေတော့ဖြစ်သိမဟုတ်ဘူးလို့ဆိုတဲ့ဟာတွေပြောတဲ့ခါမှာသူကလည်းဘာပြောလဲဆိုတော့ဟုတ်တယ်တဲ့တူတဲ့ငယ်ငယ်တုန်းကသူ့ရဲ့အကူတယောက်တဲ့အဲသူတို့ရဲ့ဦးလေးတော်ကြောင့်ဘုန်းကြီးတော့ကိုလဲရတာတဲ့ကလေးနှစ်ယောက်ပေါ့ဗျာအဲဆရာတို့ကြီးကအဲသူအဲ့ဘုန်းကြီးကနေပြီးသူမင်းတွေကကြွေးတယ်တဲ့တနေ့လုံးလည်းပဲတရားထုတ်ခိုင်းနေတယ်ဗျာသူတို့ကကလေးတွေတရားထုတ်တတ်သွားတာတရားထုတ်တတ်သွားသူကတော့ဥပဇင်းဖြစ်တဲ့အခါကျတော့ရို့သွားနေတော့လဲသူတရားထုတ်တတ်တယ်အဲသူ့ရဲ့အကူကတော့လူပဲဖြစ်တယ်မိမရပြီးတော့နေပြီးတော့ပါတယ်သူကလည်းတရားထုတ်တရားထုတ်တော့တဲမှာသွားနေတော့တော်ရဲသွားနေတဲ့ခါကျတော့အာမိမပြောတာပေါ့အာတော်ရဲသွားမလုပ်ပါနဲ့အိမ်ပါပဲအားထုတ်ပါလို့ဆိုတဲ့ခါကျအိမ်ခေါ်တဲ့ခါကျအိမ်ပါပဲအားထုတ်ရတယ်ပြောတယ်အိမ်ပါပဲအားထုတ်ရင်းကနေပြီးတော့မိမခေါ်ထားလို့မလို့အိမ်ပါတော့နေရတယ်တော့အိမ်ပါလဲအိမ်ထဲမှာမလုပ်ဘဲနဲ့အိမ်ဝိုင်းထဲမှာပဲသွားတာပြီးတော့တနေရာမှာအားထုတ်တယ်ပေါ့လို့တော့အိမ်ဝိုင်းထဲကနေပြီးတော့အိမ်ရွာရဲ့အပြင်ပန်းသားလေးမှာရွာနဲ့နီးနီးလေးအားထုတ်ပျောက်ရွှေအားထုတ်တော့ရွာရဲ့ဒီဒီလေးကနေပြီးတော့ရွာနဲ့ဝေးဝေးပါပဲသွားထုတ်တာလေဟောဒီနေ့ကျတော့ဘာဖြစ်တော့ဖြစ်တော့အထုတ်နေတော့ကြက်ကလေးတစ်ကောင်ကရူးဆိုပြီးတော့
ตุบอออกูยောက်ล่ะเด้แล้วนี่อยู่จิไล่ตัวแจ็คเล็กๆอ่าเตยฮะบ่เนาะบ่ผิดหรอกว่าเล็กบ่เนาะตุซินเนาะดีเจตาเล็กก็รอก็ซ่าอ่ะบ่เว้ยบ่เนาะไอ้กะนี่ปุ๊บไปอ่ะล่ะโอ้ยทีเนี้ยบดูก็တော့เบไบซ่าบดูก็တော့เบไบซ่าเนี่ยตุไต่ได้ยีตั่วเนี่ยก็แจ็คก็ถะเปลี่ยนตาเลยว่ะเนี่ยถ้าเลยล่ะมีตัวละตะคาเนี่ยยู้ตัวอ่ะเปียตุเลยอ๋อไอ้หลุผิดตัวเลยบอกอ่ะไอ้หลุยื้อเนี่ยเว้ยตุเลยเตยตัวอ่ะโซโลล่ะก็เตียก็บ่าบ่บ่ฮู้หลุดบ่ยอมมาเด้ตะบี้ดอถุยเนี่ยเออตูไอ้ตูอ่ะเนาะตะบี้ดอถุยเนี่ยตาจั่วก็เลยยอกซะเนาะอย่าไปเอ็งเคบ่ว่ะเออตูอ่ะจ๊อกไถบุงจี้ซอยกเอ็งขาแล้วจ๊อกก็จ๊อกไถบุงจี้มันไม่ติดอูดิบ่ติดไอ้จ๊อกก็เลยป้อซ่าๆบ่ยอมน่ะบ่เนาะตูเด้ดีจ๊อกมายั้นด่าหลุตูอบยอกขาซอมเด้ตะเกเลยตะบี้ดอเพ่တညာလူတမိမမယ်ဟူတဲ့ပိဋ္ဌာဘာလုပ်နေတာဆိုရင်တော့ကိုကျောင်းသားတွေအိတ်စီကျင်နေပြီသူတို့ဒါသာပြနာတို့ဖျားရှိခိုးတာတို့ပြီးပြီထွေပေါ့သူတို့အိတ်ကြဆိုရင်အာသူကတခါလဲရက်နိုင်နေလိုက်တော့အိတ်ဟူသူကလဲပိဋ္ဌာအာထုတ်နေရလဲမဟုတ်ဘူးသူကလည်းသူဇံဝဲနေတာအဲဇံဝဲနေတာဆိုတဲ့အခါကျတကယ်ကိုဘနဲ့ကလေးတွေနိုးလာရမယ့်အချိန်လောက်ရောက်လာမှတောင်ဆိုရင်လေတဲ့အဲကလေးတွေနိုးလာတဲ့အခါကျတော့လဲတို့ပြီးတော့ဒါကလေးတွေကိုထိချောင်းလိုက်ပေါ့နော်ထိချောင်းပြီးတော့အဲ့လိုပဲနေလည်းမဖြစ်ကြားလည်းမဖြစ်အမြဲတမ်းပွားနေတာဆိုတဲ့အခါကျတော့ဘာမှသူစိတ်ဓာတ်မရှိဘူးဒီခိုးစိတ်မစိတ်ဆိုတာပေါ့နော်သူ့ရတာလို့ကိုလည်းပဲလူတွေကလည်းပဲထင်ကြပါတယ်တဲ့သူလည်းပဲသူ့ကိုသူရတာလို့ထင်တယ်တဲ့ဘာမှမဖြစ်တာတဲ့ဒါသူတရားအထုတ်လို့ဖြစ်တာပဲနော်အဲ့လိုဖြစ်တာဆိုတော့ကိုအထုတ်လို့ပြီးသွားပြီဆိုတဲ့အခါကျတော့อัปโทรอ่ะเหรอตุ๊ฮะตุผิดตัวโลผิดไอ้ผิดนี่ยิงอ่ะหนีไปแล้วตรุยัวก็กระดิผิดတော့ไปบ่မြို့เนี่ยควဲลุတော့ไปบ่မြို့เนี่ยอ่ะหนีไปลาပြီးတော့กระดิผิดได้ครั้งเจอแกไอ้ရှင်พญาจองนี่เลยเว้ยမြို့เนี่ยควဲผิดเนาะที่จองนี่หลอกเนี่ยไม่ติดหรอกจองกองๆตะคู่ชอบไปคือตรุอ่ะเลยตาเป็ดสารเลยไปด้วยกูရှိပါละไอ้บาเนี่ยตะคาเนี่ยติข่อยเลยရှင်พญาไล่บาบาลุอยู่เลยไล่บาบ่เนาะตายัวซ้าฤโซ่ชอบเลยအဲ့ရွာတွေကလူတွေကနေပြီးတော့တိခုတ်သွားကြမယ်ဆိုရယ်သူလည်းလဲရတာပေါ့နော်အဲ့လိုပဲမြို့သွားပြီးတခါလာအဲတို့ပြားတို့ပတ်တာတို့ဆိုရယ်ဟာတွေလည်းပဲကိုလို့ကလည်းပါပါကခစ်ဆိုရတော့အဲအဲ့ဒီလည်းဘုန်းကြီးကလိုက်ထုတ်ရတာပေါ့နော်အဲမြို့တွေသွားရတဲ့အခါနေပြီးတော့ဟိုရအဲ့ဒါပြတ်သွားတာလေမြို့တွေသွားတော့သူလည်းပဲကိလေသာတရားဖြစ်လောက်တဲ့အာယုတစ်ခုခုလည်းသူရောက်မှာပေါ့နော်သူကလည်းလမ်းဆန်းနေတာဆိုတဲ့အခါကျတော့သူများတွေကလည်းပဲသူ့လည်းပဲညုတ်နေတဲ့စိတ်ဓာတ်တစ်ခုဖြစ်မှာပေါ့နော်။ तू ကလည်းပဲဟောအဲ့ဒါတည်းပါရောပြီးတော့ဖြစ်လိုက်တဲ့ခါကျအဲ့ဒါပျောက်သွားပြီးတော့ခုကျတော့ဘာမှလုပ်လို့မရတော့ဘူးခင်ဗျာ။အဲ့တော့အခုဒီလိုဒီကြံခဲ့တာဖြစ်ဟောဒီလိုဒူလာပဲကြံနေတော့တယ်ခင်ဗျာ။ကဲ तू ကအဲ့လိုကိုပြောတာဗျာနော်။တရားထုတ်တာအားတော့ဖြစ်ဒူလာပဲကြံခဲ့တော့တယ်ဘာမှလုပ်လို့မရတော့ဘူးလေ။ငကိုလိုလည်းဘာမှဖြစ်တော့ဘူးခင်ဗျာ။เออไอ้พวกนี้เลยอ่ะไอ้หลูပြောเลยอ่ะโอ้มีပြီးတော့แน่ๆไม่แน่จ๋าတော့เลยจนเลยด่าเลยตั้วတော့มาเว้ยไอ้ยาไอ้บีตะกาล่ะดาวเพชรกูเบน่ากูก็บ้านတော့ไม่ติดอยู่ไอ้อะไรโหเรงบ่เนาะมูมีเลยกูกูไปดาวเพชรตันเนี่ยนี่ก็ตะกาบริเวณกูเออหัวเบญูเนี่ยเบกกูตั้วอ่ะบ่ตอยี้แล้วဖြတ်ပြီးตั้วอ่ะတော့ครับเออสุรุราတော့ဖြင့်ตะเกเตียทุบเตหาเนี่ยบ่หุบနေอูยาเนาะวาสนาပဲသူยောက်ๆသွားတာเนาะလုတ်ရင်တော့လည်းပဲလုတ်တဲ့တိုင်းရတော့ဖြစ်တာပဲလို့ပြောကြတယ်วาสนาဖြစ်တာပေါ့ဗျာเนาะဖြစ်ပြီလို့ဆိုရင်တော့လည်းပဲ तू อ่ะตั้งเสียနေတယ်ဆိုရင်ตั้งเสียနေတဲ့วาสนาဖြစ်တာอ๋อตั้งเสียနေဆိုတာกามกะตาမตั้งเสียတာโอ้กามဆိုတာတော့เอမြင်เสียရိจ้าเสียရိရတော့စိတ်ကိုရှုပ်ထွေးเสียရိမက်เสียရိမက်မုန်းเสียရိမုန်းဖြစ်တာပေါ့လားခုနယူပပဲလုတ်ပြီလို့ဆိုရင်ကတော့ယူပတယ်မှာတော့မက်เสียလည်းမရှိဘူးမုန်းเสียလည်းမရှိဘူးလို့ဆိုရကြည်အဲမက်ဆီယာနဲ့မုန်းဆီယာမရှိနေတော့မုန်းဆီမက်ဆီယာမုန်းဆီယာမရှိတာပဲကာမမရှိတာလို့သူပြောရတာပေါ့နော်ဟုတ်သူတို့အဲ့လိုဖြစ်တယ်အဲ့လိုဖြစ်တဲ့အခါကျတော့သူကတခါငြေးပြီးတော့နေနေတာလို့ပြောတယ်ဘသူ့ကိုမှဘာမှမဖြစ်ဘူးသူကတူအိလဲမဲ့ဘူးအဲ့လိုကိုထိဖို့သူကနေကျင့်နေတာပေါ့ဗျာသူတွေလဲစားတဲ့တိုင်းမှာတော့အကြာကြီးနေခဲ့တဲ့ပုံရှိပါတယ်အချောမသိဘူးလားသူ့ကိုသိဘူးနော်ခုပြန်အခုပြန်တော့တေလောက်ပြီလို့ထင်တယ်ငါတဲ့သူကြီးလောက်တယ်ဒါတဲ့ကျောင်းဆရာကဆီမှာပြောတယ်ဘုရားကျောင်းဆီအဲ့ဒီပုံပုံပြောတဲ့ဆရာတော်မှာကြာတယ်ပြော
哦，好嘛，完了就那都叫他都领你老到几万了天呢？叫他嘛，领在现在呢，俺那皮皮就行了。哦，都按了古代起，古代老皮啊嘛，不喏。就是说，哎，去搞么去了没？就是熬煤了嘛的，家里出了来熬的嘛的，好的。哎，路啊，咱小段人呢，这开始没有表演了，宝贝，他俺不都打的为哈了？那咱小段了多高年了，宝贝，咱小段了那边。哎，路地不一样，对，就来七七小打呀，他，哎，路里个打是打，看来民工偏要打，是在那地里家，他某年那边，哎，那边地带够小，不要很小来打吧，喏。哎，路走路还老皮，啊，地底下里还多，没家的，没家的是吧？就跑路地底下，就掉车呗，谁管那我没有啥的，谁打的？赔呀个，谁管那我没有出面，够有的个。就是不知道我咋碰你的嘞，就是不知道我咋碰你的，这边的了，公有的呀，喜欢拿我了，哎，到就个了，喜欢拿我没有两个家，喜欢拿我没有，俺碰你老大一个骗了，天天他们骗我卡的骗的，就是说喜欢拿我没有，俺干你两个骗了，天天他骗我卡干的是，干的是骗，干的是在外面呗，哦，在外面就他外边呗不，就是另外个把骗了嘞。地位不高，过早问他比了嘴，过早问那比谁那度你的阿有的苦啊，过地拉体比出来呀。过面子包干你阿有的苦啊，拉委员批评，拿包干你拉委员批评，那靠你下的锅里啊，你不着。阿有俺就都不能太久，问米了嘴批评，好不咯？但是呢，就到那边他边哈，哦，他的给力大，不有他的给力大来了。我爱你的哈喽。可能在外哪了？在外面搞不定，到哎你哪了？看了不？努地亚给打了，看了不？努地亚是啊，地亚是啊，哎打那边喏，都老大在来比了哎打哦，努地亚了看了不？喏，哦，努地亚给打出来，文人呢又打来人呐，怕打回的打出来哈里出哦，文人呢又打来人呐，怕打回哪了嘛？地来把嘞，看咱们来把嘞，好着了喏，高楼面积来把，哎，路皮来看家，哎呦，你啊那边拉比了。起来比了钱咯，哎呀你都拿来诈骗咯，靠老母都晓得开始偷来了钱，靠老娘也不得有嘞，他当米拉拉了呗，就对哎你的给你打我了呗，阿勇哥你不着拿来了钱，我得开始查查了好了哈，我一路查查嘞，看见咯，啊，不有查查，不有查查出来了，查的一路特别呀哇，拿的不远咯。哎，路挪他那边去了。哎，挪他的给你打路西段的，西段的哎，他的给你打阿雷要不路开过你才有，路过路过到他吧，喏。哦，他说那，哎，干不干皮皮啊？我喏，哎，你干皮路，可能稍微呢出来五百皮打，你五百皮路，哎呦，俺那边要带点看吧，他看给你打的又不有他那皮皮呢？哎，稍微那个路边给你打。他抓那个不留他那吉利达，哦，轮住那个叫了维德格巴吉利达，哎，轮住那吉利达，你比如在外那吉利达变皮达呗，在外那吉利达你他叫那吉利达变皮达呗，他叫那吉利达你比如他轮住那吉利达变皮达了，哦，你当地亚苏拉哈，啥罗了都胡一模拉拉哈了呗，他看底下那比如些都那么高嘛哈了，就说落地那么啦，他。黑土也地呗，是吧？黑土也地落地，你的还有，就是葡萄嘛那里啊，狗也那有来地的呀。巴比路也那有来地的呀，来路没路线，就是葡萄嘛大爷，这个别嘛啊，别的嘛，手别的卡了，就是那比如，哎，那有来的人家，第一别的嘛，看路过不行，路起来路线，就我来，他们不起来就要开他呀，喏，啊，有嘞。俺不保护啊，大嘞俺不保护，对嘞俺不保护个呀。第二有的大的对的，树比着你来说，第二有的大的对的，没办法的，俺说是啦，俺说嘞不行。该走路是有大的来俺不走路说，该过俺不骑的还骑大呀？哎，俺不骑的骑大嘞，看见了？俺们不骑路是了，高那说嘞不骑啊？哩，俺路我没啊，没高路说嘞，俺不骑啊？哩，俺路大嘞，路说。哎，都俺高牛了嘛，高牛都出来，俺妈们喜欢的说嘛，皮啊乌乌边喏。哎，路皮带他家咯，哈，他呀，爸爸哥，老子呀，哥不洗澡，我边滴滴滴来。
တကယ်ကိုလည်းပဲအဲ့ဒီအဘိဓမ္မာကိုဟောတဲ့ပုဂ္ဂိုလ်တွေကသဗ္ဗိဓမ္မာအနတ္တာဆိုပြီးတော့အလုံးစုံသောတရားတွေဟာဘယ်တရားဖြစ်ဖြစ်ပေါ်ပဲအလုံးသောတရားတွေဟာအနတ္တာလို့ပြောတယ်အနတ္တာဆိုတာဟာတကယ်ကြတော့အနတ္တာလို့လို့ပြောတာအနတ္တာဘာလို့ဆိုတာအနတ္တရဆိုတာအနစ်သာရမရှိဘူးလို့ပြောတာအနစ်သာရဆိုတာဘာလို့ဆိုတာအနတ်မရှိဘူးလို့ပြောတာအဲ့တော့အတိပဲရှိတယ်သိစရာအနတ်မရှိဘူးဟောဒါဝဲအနတ်မရှိတာဘာအနစ်မရှိဘူးလို့ပြောတာပေါ့ဥပါဒိတဇဝဲကြီးရှိတယ်ဆိုရင်အဲ့ဇဝဲကြီးဒီနေ့ရှိတာပဲလို့ပြောတာကဲပြောတာတယ်မဟုတ်ပဲသိတာတယ်မဟုတ်ပဲတကယ်ဇဝဲကြီးကိုပြလို့ရတယ်လေအဲ့ပြလို့မရဘူးလို့ဆိုလို့ရှိရင်ဒါကျိုးရဲ့အနတ္တပဲလို့သူပြောတာပေါ့ခုတော့အလုံးစုံတပါးတွေကအနတ္တဆိုဟုတ်တယ်ပေါ့ဝိဓမ္မာတွေကဘာမှကိုတကယ်ကိုအနတ်မရှိဘူးအဲ့ဒါကိုပဋ္ဌာန်းဆိုပြောလိုက်တာဆိုဒီဘယ်လိုပြောလို့ထင်တော့ဟေတုပိစ္ဆောအာရမဏပိစ္ဆောနဲ့အာသာသနာ့ကွယ်ပဋ္ဌာန်းအစကွယ်ပါဆိုရောပဋ္ဌာန်းပြန်ရွတ်လိုက်ကြတာတခါလေတော့ဟောဒီပဋ္ဌာန်းသာသနာ့ကိုဖျက်တာတကယ်ကြတော့ဟောလို့ဆိုတော့အာရမဏပိစ္ဆောဒီဟောအာရမဏပိစ္ဆောဆိုဘာတော့မဆရာကြီးရူပါရမဏရူပယုံကပေါ့နော်သက္ခုဝိညာဏဓာတုရသက္ခုဝိညာဏဓာတ်ကိုအာရမဏပိစ္ဆေနာအာရမဏပိစ္ဆီနဲ့ပိစ္ဆောဥပါကဟောသူကျေစုပြလိုက်တာလေ။အော်မြင်တယ်ဆိုတာရှိနေရမဟုတ်ပါလား။မြင်တယ်ဆိုတာဒီအာယုဟတ်နေပြီးတော့ကျေစုပြလိုက်လို့မြင်တာဆိုတာဖြစ်လာတယ်ပေါ့ဗျာနော်။ဥပါရုပဲရင်နှွေးချဆိုတာဟာလက်ဘ6ကနေပြီးတော့ရင်နှွေးကိုကျေစုပြလိုက်လို့ရင်နှွေးဖြစ်တာမဟုတ်လား။ရင်နှွေးချဖြစ်တာမဟုတ်လား။လက်ဘ6ဒါပါဝင်ပြီးတကလားဒီရင်နှွေးတဲ့ပထမဆောင်မှုကျေးဇူးမပြုဘူးလို့ဆိုရဲတပည့်တွေမဖြစ်ဘူးဗျာနော်အဲ့လိုပဲအခုလည်းပဲဟာတို့မြင်စိတ်ဆိုတာဟာတို့ဒီမှာရှိနေတာမဟုတ်ဘူးပဲဟုတ်တော့တကယ်ကြတော့အာယုကနေပြီးတကလားအစေအတာနာအစေအာယုကနေပြီးတော့ပေါ့ဗျာခါရဲအုပ်နောက်ထဲမှာလာပြီးတော့ဝယ်လိုက်လို့ကျေးဇူးပြုလိုက်တဲ့အခါကျတို့ကမြင်စိတ်ဆိုတာဖြစ်လာတာပေါ့တော့အစင်းကတော့ကျေးဇူးမပြုရဲ့ဘုရားမြင်စိတ်ဆိုတာဖြစ်လို့မရဘူးအတားလဲဒီတိုင်းပဲအဲဒီဟောရဲပေါ့တော့သိတဲ့ကြားတဲ့စိတ်ကလည်းပဲအတန်ကကယေရှုမပြုရယ်ဘယ်လိုပဲကြားတဲ့စိတ်ဆိုတာမဖြစ်ဘူးပေါ့ကဲအဲ့လိုဆိုတဲ့အခါကျတော့ဩဒါလူတွေမြင်စိတ်ဆိုတာလည်းတကယ်ရှိတဲ့စိတ်မဟုတ်ဘူးကကြားစိတ်ဆိုတာလည်းတကယ်ရှိတဲ့စိတ်မဟုတ်ဘူးကဆိုတော့ပြောရတော့ပါမဟုတ်လားဗျာဟောလို့ဆိုတော့အတ္တတရားမင်းအနတ္တဖြစ်တယ်လို့ဆိုရင်တော့တကယ်ရှိတာမဟုတ်ဘူးလို့ပြောတာပဲဗျာနော်ကဲဒီလိုဆိုဘာမှမရှိဘူးဖြစ်ရောဘာမရှိဘူးလို့ပြောတဲ့အခါကျတော့ကျုပ်ကနိဗ္ဗာန်ဆိုတာယုံ nant မရှိတာယုံ nant ချုပ်တာ ਨੇ တခါပြောပြရတော့ဗျာနော်အဲအဲ့ဒီယုံ nant ချုပ်တာဆိုတာတကယ်တော့ယုံ nant ဘယ်လိုချုပ်ပါလဲဆိုတော့ပဋ္ဌာန်းကြည့်လိုက်လို့ရှိရင်အင်းပဋ္ဌာန်းယုံ nant ချုပ်တာပြောတာဟာပေါ့နော်ယုံ nant နေရဲ့တကယ်ဘာမှမဟုတ်တဲ့အဖြစ်ကြီးကိုဟောဟိတခွက်ဖြစ်ဖို့အတွက်ဆိုရင်သားလည်းကျေစုပြရပဲစီလည်းကျေစုပြရပဲရေလည်းကျေစုပြရပဲအစသာပေါ့နော်ဒီတဲ့မှာဟိတဲ့မှာပါလိုက်တဲ့ဟာတွေအကုန်လုံးထည့်ပြီးမိတဲ့ဘာနဲ့အပူပေးလိုက်တဲ့ခါကျတော့အကုန်ပြောင်းသွားရေလည်းရေမဟုတ်တော့ဟိဟိဖြစ်သွားပြီအသားကလည်းအသားမဟုတ်တော့ဟိသားဟိတော့ဖြစ်သွားပြီအကုန်လုံးတခါလဲပြောင်းသွားတော့ပါဒါဟိတစ်ခွက်လို့ပြောတာပေါ့လားဟိဆိုတာဟာဘယ်သူမှယေရှုမပြုတ်ရဲအကုန်လုံးဝိုင်းပြီးယေရှုမပြုတ်ရဲဟိတစ်ခွက်ဆိုတာချစ်ကုန်ဖြစ်ဘူးပေါ့ဗျာနော်အခုလဲအဲ့ဒီတိုင်းပဲကျုပ်တို့ဖြစ်သည်မဟာတွေကအကုန်လုံးကိုယေရှုပဲရတော့ချစ်ကုန်ဖြစ်ဘူးကျေးဇူးပြုလို့ဖြစ်တာသူများတွေကနေပါဝင်ပြီးထမ်းဆောင်လို့ပေါ့ဗျာကျေးဇူးပြုတယ်ဆိုတာကျေးဇူးဆိုတဲ့စကားလည်းသိတော့နားမလည်ဘူးဗျာနော်ဟိုကတော့ခင်ဗျားတို့ကတော့တခုလေးစားဝယ်သောက်ဖွယ်လေးတရားတော်ကနေပြီးပေးလိုက်တယ်ဆိုရင်အာကျေးဇူးတင်ပါတယ်လို့တော့ပြောတာပေါ့နော်ဘယ်လိုကျေးဇူးတင်တာလို့ဖြစ်တော့ဒီစားဝယ်သောက်ဖွယ်ကသူ့တန်ဖိုးရှိတယ်ဗျာနော်ကိုယ်ပစံတရားမှမပေးဘဲနဲ့သူကကို့ပေးတယ်ဆိုရင်တော့သူ့ရဲ့ဒီပေးချက်ကြီးကကို့လာပြီးတော့စူးတယ်ဘောလားအဲ့ဒါကိုကျေးဇူးလို့เยซูလို့ပြောတာဗျာဇူးဟုတ်ဘူးကြီးရလည်းပဲရပ်ပင်းနဲ့ကြီးမဟုတ်တော့ရရည်နဲ့ကြီးရပါဒါပေမဲ့လို့မတိတာဆိုတဲ့ဆိုကြီးရပ်ပင်းနဲ့ယေซูလို့လောက်ရမလားတန်ကြီးကြီးကိုယ်စီမှာလာဆိုတာသူပေးလိုက်တဲ့ຢာတန်ကြီးရှိတယ်အဲ့တန်ကြီးရှိတဲ့ຢာကကိုယ်ကိုပေးလိုက်ပြီဆိုတော့ကိုယ်စီမှာမစူးဝေဘူးလားဗျာစူးတယ်ဩတေပါတယ်လို့ပြပြောတာတော့အဲ့ဒါကိုငါကဒီမှာကျွေးတင်နေတာတော့တင်ငါကျွေးတင်တယ်လို့အတိမတ်ပြပါတယ်လို့ပြန်ပြောတာပေါ့ဗျာကဲအဲ့လိုဆိုတဲ့အခါကျယေရှုရဲ့ပိစယဥပကရကောယေရှုဆိုတာဒါပဲဗျတကယ်ကြတော့လေအဲ့လိုဆိုတဲ့အခါကျတော့အာဒိဗ္ဗံဆိုတာ
လုပ်တယ်လည်းမရှိဘူးနာနေလည်းမရှိဘူးလို့ပြောတာဘသူပြောလို့ပဋ္ဌာန်းပြောတာပဋ္ဌာန်းနေရွက်လိုက်ကြတာဘုန်းကြီးတွေဆိုတော့နေအောင်ပဲเนาะရွက်တဲ့သူလည်းမသိဘူးအဲ့ပဋ္ဌာန်းနေကိုဟောနေတဲ့ဆရာတော်ရှင်သကပြိဝန္တဆိုရင်သင်္ကန်းရတာတင်တော့သူဆိုပဋ္ဌာန်းကျောင်းကိုတာဝန်ယူတဲ့ပုဂ္ဂိုလ်ပဲဒီတော့ပါပဋ္ဌာန်းနေဆိုင်လေးလို့လဲစာအုပ်တွေရေးခဲ့တာရှိတယ်ကွာသူလည်းပဲဒီပဋ္ဌာန်းကနိဗ္ဗာန်ကိုညွှန်ပြတဲ့အရာလို့ဆိုတာသိသွားတဲ့ပုံမရှိဘူးဟုတ်ပါတော့အေးဗျာလို့ဘာဘက်ကိုမတိတာပါလားလို့နိဗ္ဗာန်ရောက်တယ်ဆိုတော့ရုပ်တရားနေချုပ်တယ်လို့ရုပ်တရားနေချုပ်တာကိုညွှန်ပြနေတဲ့ဟာကပဋ္ဌာန်းပဲဗျာပဋ္ဌာန်းဆိုတာကတော့ဗိဓမာရဲ့အချုပ်ရမယ်ပေါ့ဗျာနော်ကျန်တဲ့ဗိဓမာတွေကတော့အဲ့ဒါတွေကိုလှုပ်ဖွေရရဲ့အစအနတွေကိုဖော်ပြတဲ့ဟာတွေပေါ့ဗျာဒီတပတ်တဂတိကျမ်းတို့ဝိဝေကျမ်းတို့ဆိုတာတွေကတော့အဲ့ဒါတွေကိုပဋ္ဌာန်းကိုလှုပ်တတ်အောင်အတွက်ဒါခြေပြုတ်ပေးနေတဲ့ကျမ်းတွေပဲဖြစ်တယ်လို့ပြောကြတယ်ပဋ္ဌာန်းကျမ်းကတော့သီးသီးမဟုတ်ဘူးညော်တို့တို့ပဋ္ဌာန်းတင်တော့ဆိုပြောတယ်ကပဋ္ဌာန်းတင်တယ်ခေါင်းကြီးဟောရတယ်ကအကုန်လုံးသာစောက်တွေလှုပ်လိုက်ရလို့ရှင်ကတော့မိုးလောက်ထိရောက်ပါလေညာစောက်တွေထပ်လိုက်လို့ရှင်သိကြီးတယ်ပေါ့ဗျာအသေးပဲကတော့တို့တို့လည်းအဲ့လောက်ကြီးတာထိတော့မသိပါဘူးညာတော့သူ့ရဲ့ဒါရှိတဲ့အတိုင်းထွာလေးလောက်ပဲတို့သိပါတယ်ဆိုလိုတာကတော့ဒီပဋ္ဌာန်းကိုသာဖြောက်ပြည့်ရတော့ဒီသာတရာတော့ပျောက်ပြီလေဟုတ်တယ်ဒီပဋ္ဌာန်းကိုဖြောက်ပြည့်ရတကယ်ကိုဒီအဘိဓမ္မာဖြစ်တဲ့ထေရဝါဒသာသနာတော့ပျောက်ပြီဒီအဘိဓမ္မာပျောက်ပါလေဘုရားရဲ့တရားပြန်ပြီးတော့ပေါ်ပါဟောလို့ဆိုတော့ကဘိတ္တတုတ်ကိုညွတ်နေတာဘေကွတ်တိပိတကဆရာတော်ကြီးဆိုအခါတသောတော့မကလောက်ပြအခါတသိန်းတော့ဖြစ်လောက်ရှိလောက်တယ်လို့ထင်တယ်ဘာလို့သူ့ပွဲတွေကလည်းအများကြီးလို့ဆိုပွဲတိုင်းလည်းမေတ္တာတော့ရွတ်တာလို့ဆိုရကြသူ့မေတ္တာကိုခိုက်တဲ့အခါကျတော့သူကတော့အဘိယခတိငြိမ်းကြပါစေဆိုတဲ့ဟာမျိုးတော့ပဲပို့တဲ့အခါကျတော့ဘာမှလုံးလို့မရတကယ်သာဘုရားတကောတကယ်ကိုရတာသူ့ဘုရားပုံမှာသူ့ဘုရားမစွန့်နိုင်တဲ့ဟာဆိုရင်ကိုယ်ကတည်းစွန့်နိုင်တာဆိုရင်ဘူညီပါဥစုအပြောဆိုအပြုမှုတွေကိုဆောင်းပြောင်းပြောပါသူစုမြတ်တာအနေထားကိုလည်းပါချိုးတွေကိုဖြောက်တော့ချိုးပါသူ့အစသူပြောတဲ့ဟာကိုကိုယ်ကညင်းပယ်မဖြစ်လိုက်ပါနဲ့မှားနေတာဆိုရင်တော့ကြောင်းနဲ့ကျိုးနဲ့ဖားနေတဲ့ကြောင်းမှားနေတာဆိုရင်တော့အာယေရှုတည်းနဲ့လက်ခံမယ်အဲဒီလိုလေးပြောပါပေါ့နော်အဲဒီလိုတွေ35ချက်ရှိတယ်ဒီ35ချက်ကို30ဘယ်ဘုန်းကြီးမှအသုံးချောက်ဟုတ်ပါတော့ဘယ်ဘုန်းကြီးမှအသုံးချောက်သူတို့မေတ္တာပို့ပါစေအဲ့ဒါစကြဝဠာတတ္တဝါတွေကိုဘယ်သူတို့ကဘေးရခတဲ့ညည်းသိနေတာလဲအဲ့စကြဝဠာတွေတောင်းမသိဘူးအဲ့စကြဝဠာတွေဘောကတတ္တဝါဆိုတာဝေးရောညာတော့စကြဝဠာဆိုတာဘာလို့ကိုမသိဘူးကျွတ်တို့ကဘာကြီးကိုကိုပဲကျွတ်တို့စကြဝဠာတစ်ခုလို့ထင်တာဗျအောင်ကျွန်းမြောက်ကျွန်းအရှိကျွန်းနောက်ကျွန်းပေါ့ဗျာဒါဟုစကြဝဠာတစ်ခုလို့သူတို့ကထင်နေတာဗျာနော်ကျွတ်တို့နေကိုကျွတ်တို့ဒီကဘာကြီးကလှဲ့နေတယ်ကဘာကတယ်မဟုတ်ဘူးတောက်ကြလဲလှဲ့တယ်အင်္ဂါလဲလှဲ့တယ်ကြာသပရိကလဲလှဲ့တယ်ပေါ့ဗျာအဲ့အဲ့လိုလဲနေတဲ့ဟာကြီးတစ်ခုကိုဆက်ကြပါလားလို့ခေါ်တာပေါ့လားအဲ့တော့နေဆိုတာလေးကကျုပ်တို့ဒီစင်းနဲ့ရှာမဟုတ်ကျယ်လေးကနေပဲအဲ့ဒီကျယ်ဒီတိုင်းမှာလဲပဲသူတို့လှဲ့နေတဲ့အဲ့ကဘာကြီးရှိမှာပဲပေါ့အဲ့ဒါတွေကိုဆက်ကြပါလားလို့ခေါ်တာမှန်တောင်းမသိဘူးလို့ပြောကြပါသူများနော်ဟာလို့အဲ့ဒီဆက်ကြပါလားတော့ဗျာတစ်ခုမဟုတ်ဘူးတဲ့အနန္တဟုတ်တယ်ဗျာနော်အဲ့ဒီတန်တာမှာရှိတဲ့သူတွေတတ္တဝါတွေဟွန်းဘာမှမသိတာတွေကိုတခါအတိအကျလောက်ပြီးတော့လုံနေကြတာလို့နော်အေးကျွတ်တို့ဘုရားဝါသာတော့အာကြီးပါလို့ကိုဒီလိုကူပြောပါဗျာနော်အဲ့လိုအာကြီးဖြစ်တဲ့အခါကျကျွတ်တို့လည်းငယ်တော့ဘုန်းကြီးကြောင့်ကနေခဲ့ရတာပေါ့ဗျာငါးနှစ်သားကနေစပြီးတော့ကျွတ်တို့အမေကပို့ထားတယ်သူမထိတ်တတ်ဘူးလေသူတို့ကရက်ကမဲ့ရက်ပြီးစနေရချာတာဝါလေးတွေကိုတခါဖွားပြီးခါလဲဂုံးပြောင်လို့လုတ်ပြီးတော့ဘိုင်းဖြောင်လုတ်နောက်တော့ကြီးဖြောင်ငဲနောက်ကျအဝတ်ဖြောင်ရက်ပေါ့ဗျာအကုန်လုံးဝါဘောက်ကနေပြီးတော့အဝတ်ဖြစ်တဲ့အဆင့်အထိလုတ်နေရတာဆိုဘယ်အားပါတော့တို့ကျုပ်တို့လည်းဘယ်ထိမ့်တတ်ပါတော့အဲ့တော့ကြောင်းပို့တာပေါ့မလီကြောင်းပြန်မနေချင်လိုက်တော့ပါဖြစ်ရှင်ကျုပ်တို့လည်းထွက်ထွက်ပြေးဘယ်ပြေးစီပြေးမှမပြေးတတ်တာဆိုတော့လေဟုတ်ကဲ့လိုက်လိုက်ဖန်ခိုင်းတာဗျာအဲကြောင်းရောက်တဲ့အခါကျရိုက်တံပေးဟာမိတ်လိုက်လားဒီခေါင်းကြီးတွေလည်းပေါ့ဗျာတော့အဲရိုက်လိုက်တံပေးလိုက်ဆိုဘယ်ကျွတ်ကခံနေမှာတော့မခံချင်းပဲကျွတ်ကလှန်နေတာမှမဟုတ်တော့ဆိုခံရတာပေါ့နော်ဟောအဲ့ဒါကျွတ်ကကိုယ်ထဲမှာကိတ်ပါပြီကျွတ်ကကြီးလာတဲ့ခါကျလူများစားကြပြီးရိုက်ချင်တယ်ပြန်ချင်လားအဲ့ဒါဘယ်ရတာလို့ဆင်းတော့အဲ့ဖုန်ကြီးကြရတာ
ခင်ဗျားတို့လည်းဘုန်းကြီးကြောင်းထွက်နေမှာပါတော့ခင်ဗျားမိမတော့မရိုက်တော့ဘူးလားခင်ဗျားရိုက်ပါဦးထွက်တော့ခင်ဗျားမိမအနေနဲ့တွက်တယ်ထွက်တော့ခင်ဗျားမရိုက်ဘူးနော်ရိုက်ပါဦးခင်ဗျားမရိုက်တာအဲ့ဒါခင်ဗျားကတွက်လို့တကယ်လို့သာခင်ဗျားကဗျာမပြောနိုင်ဘူးဆိုရင်ခင်ဗျားလည်းရိုက်ခံပါဗျာနော်ရိုက်တတ်တယ်တို့တွေဒါဟုတ်ဆိုဘုန်းကြီးကြီးကရတာလေဘုန်းကြီးကြီးကဘယ်လိုလဲဆိုတော့ကျောင်းသားတွေလိန်မာဖို့ရအတွက်ဒုက္ခဒုက္ခကျောင်းသားတွေလိန်မာဖို့ဖြစ်ရတယ်သူပြောတာဗျာနော်သူတို့ဘာပဲပါမိသားစုတွေဟာတိတ်တက်ကြကြတာရှားတယ်အဲဘာဖြစ်လို့လဲလို့ဆိုလို့ရှိရင်အဲသူတို့လည်းပဲကိုယ်စီမှန်ညင်ကညင်ဆိုတော့ဝိဘက်ပေါ့ဗျာတော့ဝိညာဉ်ဝိညာဉ်လို့ပြောတာပါတော့အဲ့ညင်ကရှိနေခဲ့တာဆိုတဲ့ကဘုန်းကြီးတွေတင်လိုက်တာဗျာရိုက်နှီးပုတ်နှီးလေအဲ့လိုဆိုတဲ့ကြငေါ့ဒီဟောက်ဒီတွေလည်းဘုန်းကြီးတွေတင်လိုက်တာဗျာတော့ငေါ့ဓာရီဟောက်ဓာရီရိုက်ဓာရီပုတ်ဓာရီကတကယ်တော့ဒါတွေကလွန်တဲ့ဟာကြီးဗျလူကစကားပြောတယ်ဆိုတာပြေးလေပြောပါဘယ်ငေါ့ပါတော့ဘယ်ဟောက်ပါတော့ဘယ်ရဲပါတော့ဘယ်ပေါ့ပါတော့တော့တကယ်တော့လူတွေကငေါ့တတ်တယ်ဟောက်တတ်တယ်ရိုက်တတ်တယ်ပုတ်တတ်တယ်လိမ့်တတ်တယ်ကောက်တတ်တယ်မျိုးမျိုးပေါ့ဗျာတော့ဒါဘယ်ရရတော့ဆိုအဖိုးကြီးစေရရတာဟာတို့တိုင်းပြည်ပြတ်နေတာဖိုးကြီးတွေဖြစ်လို့ပြတ်နေကွာလို့ကိုကျုပ်ရဲ့အဲ့လိုသိရတာဗျာတော့အတတ်တိုင်းသမားဒီကျုပ်ကပြောတယ်အခုနောက်ပိုင်းကလေးပါပေါ့နော်အခုဘာသာနဲ့အာနာနဲ့ဘာသာသာသနာဆိုတဲ့စာအုပ်ရေးရနေပြီးတော့အကုန်လုံးကိုဝင်စားလိုက်တဲ့အခါကျပေါ်လာတော့ဟာအကုန်ပြတ်ဟာလို့မတို့တိုက်ပြရလို့တို့တိုက်ပြပြတ်သမားတွေရဲ့လက်တယ်သူ့ရှာကြည့်လိုက်လို့ရှင်တို့ဘုန်းကြီးတွေပဲလို့တို့ဘုန်းကြီးတွေဘာမှမတင်တာလို့ဟိုးဘဂခေတ္တကအကြီးကြီးတွေဆိုလို့ရှင်တိုက်တင်တယ်ဗျာဓာခုံနီးတင်တယ်လှန်ထိုးနီးတင်တယ်ဈေးပညာတင်တယ်ဟုတ်နော်အဲဈေးပညာတင်တယ်ဗေဒပညာတင်တယ်ဒါတွေဖျားတရားလည်းမဟုတ်တဲ့ဟာတွေပဲဟိုကျွတ်တို့ဗါရဲဘာကာရလောဘအကျော်ခင်းကြီးပြောပေါ့နော်ခင်းကြီးပြောဆိုတာကယောကခေရောက်ပါပြီယောကခေရောက်ပြီပဲသူကနေပြီးတော့ဟိုတဲကနေပေါ့တောက်တွင်းကြီးကနေပြီးတော့ယောကရောက်လာတာပါတကယ်တော့သူကတောက်တွင်းကြီးကနေပြီးတော့ပကံသွားပြီးတော့သူပြည်နာတင်မလို့လုပ်တဲ့ကြအဲ့ဘုန်းကြီးကကြားထိုးနေတယ်ဆိုတာခါရအဲ့ရှာတော့ရဒါနဲ့သူကလည်းဝှက်ချပြီးဒီကြားထိုးတယ်ဘုန်းကြီးတော့ဟာမအောင်ဆိုပြီးတော့သူပြန်တော့မယ်လို့လုပ်တာပါဗျာပြန်တော့မယ်လို့လုပ်တဲ့အခါကျမှအဲ့ဒီဘုန်းကြီးကသူ့နှုတ်ဆက်ပြီးတော့ပြဘောရီယုတ်တော့စားဆိုတော့ခိုင်းလာတဲ့ခါလေသူကလည်းတကယ်ကိုကြွားကျင်နေတယ်သူဆဲကကြတွက်ပြလိုက်တဲ့ခါကျအေးပင်သားတွေဖြစ်နေခံခိုင်းလာတယ်ဗျာဘုန်းကြီးရကြားထိုးနေတဲ့ဘုန်းကြီးရနော်အဲ့ကြပါသူကသူ့တပည့်ဖြစ်နေခိုင်းရင်ကနေပြီးတော့ပဲခါရဲဒီဖြည့်ကြနေပါလေသူရေးတော့မဟုတ်လားတရားကြမ်းပြဘာမှမရေးဘူးရနော်ပုတ်စစ်ကလေးလောက်ပဲရေးရနော်ပုတ်စစ်သာတရားကြမ်းရေးရနော်အဲပုတ်စစ်ရေးတာလေးကတော့တကယ်ကိုကျွတ်တို့လည်းပဲအတူယူလောက်ပါလေရေးဖို့သားဖို့တရားတော့ကိုကောင်းတယ်ကနော်အဲအဲ့လိုကောင်းတယ်ဆိုတာဘလို့ပဲမသိနိုင်ကြမရှိအောင်ငုကိုသူရေးတာဖြစ်တယ်ပဲပုတ်စစ်တို့တုတ်စစ်တို့သူရေးတယ်ပေါ့ဗျာဟာလို့ဖေဘုန်းကြီးပါလည်းပဲတရားရေးတာတော့မရှိပါဘူးဟာလို့အဲ့ဒါကြီးရေးပြီးတော့သူကတော့တခါလဲဘာကြမ်းနေလဲအဲသူတို့အဲ့ကြမ်းတွေကိုရေးတာတော့ဒီဆေးကြမ်းတွေပေါ့ဗျာတကြမ်းတွေပေါ့ဒါအခုခေတ်ဈေးကူးတဲ့သူတွေဆိုအဲ့ဒီတကြမ်းတွေပဲအားကိုးကြရတာဗျာအဲ့ဒါတွေပဲရကြတာပေါ့တော့ကဲဆိုလိုတာကတော့ဗျာတကယ်ကိုကိုဘာဘက်ကိုသူတို့မသိဘူးဗျာတော့ဘာဘက်ကိုမသိဘဲနဲ့ဘာဖြစ်လို့ဖြစ်တော့အဲ့ဒီတော့ကကျွတ်တို့ရဲ့အတော်ရဲ့ဟာသူကအကြီးကြီးတွေအောက်ပါတယ်ပေါ့လားအတော်ထားတော့ဟိုတော့ဒီတထုံဒီဘက်ကလာတဲ့ဘုန်းကြီးကလေးတွေတွေ့တဲ့ခါကျအဲ့ဒီဘုန်းကြီးကလေးတွေနည်းနည်းကျေနပ်တာပေါ့နော်အဲ့ကျေနပ်တဲ့ခါကျဒီဘုန်းကြီးလေးတွေကတော့နေထိုင်ကောင်းတယ်ဆိုတော့ကျေနပ်ရတယ်နောက်ကျသူတို့ပြောတာအရာပိဋကကိုတထုံသွားပြီးတော့တောင်းတာပေါ့အဲ့မပေးနိုင်ဘူးလေပြောတာတော့အေးမပေးနိုင်တိုက်ယူပါပဲဆိုပြီးတော့ဒီခါလေတထုံကိုသွားတိုက်တော့မှဝင်နေနော်ဝင်နေဆိုရင်တထုံနေမဟုတ်ဘူးနော်ကျွတ်လို့ယောက်ျားမကြီးတစ်ခုလုံးလည်းမဝင်နေဘဂုတန်ကြီးတစ်ခုလုံးလည်းမဝင်နေနော်အဲ့မဝင်နေဆိုတော့ဘုံဘီရင်နေရနေအုပ်ချုပ်နေတာနော်အဲ့မဝင်နေကိုသွားတိုက်ပြီဆိုတော့ဘယ်သူတို့ကပကန်းဆိုတာလေးကတီးတီးလေးပြနော်ပေမလာရောက်တာနေသူကလည်းမြောက်ဖက်ဆွေလေးနော်ကဲအဲ့ဒီသွားတိုက်တဲ့အခါကျတော့သူတို့နိုင်လာတာဗျဘာလို့နိုင်တာတုံးမေးရပါဗျနော်သူလည်းဗာတင်တတ်တာလည်းမဟုတ်ဗျနော်သူလည်းသိပညာတတ်တာလည်းဘာမဟုတ်တာပဲตู้โกเนี่ยตายเนี่ยไหนล่ะรู้ล่ะตัวนี่พี่ဖြစ်တာမဟုတ်လားအဲ့တော့သွားတိုက်တဲ့အခါကျတော့အဲ့လူတွေခေါ်သွားသူစစ်သားရဲ့လို့ရှိတာလည်းမဟုတ်တော့ကဲသူ့လူတွေခေါ်သွားသူ့လူတွေကဘယ်လိုဘုန်းကြီးတစ်ဖက်လေ
ဘုန်းကြီးတွေပဲလေဆိုတာဒုတ်ရိုက်နီးဓာခုံနီးလေးပြင်းနီးအကုန်လုံးနဲ့တက်နေလန်ထိုးနီးဟုတ်တော့လားနော်တက်နေဆိုတဲ့ခါကျဟော့မွန်းနေကိုနိုင်ခဲ့တာဗျာဟော့မွန်းနေကသူ့အောင်ရောက်သွားတာဗျာနော်ဟော့ဘီကြီးတောက်ဖမ်းလာခဲ့တယ်ဗျာမနူဟာဆိုပြင်းကြီးဟုတ်တော့လားနော်ကဲအဲ့လိုဖြစ်တာဗျာအဲ့တော့သူလိုတာတော့အင်းဘာလို့ဘုန်းကြီးတွေကအမိုက်ထတ်တွေပဲတင်ပေးတာဟာလို့နောက်ကြတယ်ဟမ်ဒီဘက်ကပွဲချောင်းခိုင်းနေတယ်အဲ့ဒါတွေဆက်ဆက်တယ်ပွဲချောင်းခိုင်းနေကြီးဖြစ်တာအတို့ရွာကိုကိုငါတို့ရွာရဲ့အရှိဘိုင်းကเจ้าဟာအရှိเจ้าခါပေါ့အဲ့အရှိเจ้าဟာပွဲချောင်းခိုင်းခင်ကြီးမှတ်တယ်တွေ့ဆရာတော်ကြီးရလေမေတုပင်မေတုပင်လက်ထက်ကဘုန်းကြီးအာသူဒီပါတခါလဲပြင်ဆေးပညာတင်ရတဲ့လူရောဘုန်းကြီးတွေရောတပုံတစ်ခေါက် तू ကတော့တကယ်ကိုနာမည်ကြီးပေါ့ဗျာနော်ဆေးပညာเจ้าကြီးဗျာအဲ့ဒါလေ तू ကနာမည်ကြီးနောက်တခါမေတုပင်ကြီးကိုတင်ခိုင်းနေတာတင်တော့မယ်လို့ဆိုတဲ့အခါကျသူရဲ့သာသနာပိုင်ဖြစ်တဲ့ဘုန်းကြီးကနေပွဲချောင်းဖြစ်ရမယ်လို့သူကပြောလိုက်တဲ့အခါကျတော့ကဲသူကလည်းပဲတေဂာယနာတင်နေဆိုတော့ဟုတ်တယ်ပွဲချောင်းတော့ဖြစ်မှာပဲဆိုပွဲချောင်းနေမရှိသေးရဆိုတော့မိထုတ်မိထုတ်တဲ့အခါကျတော့ဘုန်းကြီးတွေဒီအဆင့်တက်ခါတဲ့အဲ့ဒီတကယ်ရောက်သွားပြီးတော့ကျွတ်တို့ရွာကျောင်းကျွတ်တို့နေခဲ့တဲ့ကျောင်းကတော့သူ့တပည့်ကမန္တလေးရဲ့တပင်တိုင်မင်းသမီးရဲ့ကျောင်းပြဇလင်းကျောင်းဆိုတာကျောင်းဇလင်းကျောင်းဟုတ်တော့အဲ့ဒီဇလင်းကျောင်းမှာသူကစာကြဆရာတော်စာကြဆရာတော်ဆိုတဲ့ခါကျသူကလည်းတေအုပ်ဆရာတော်ဖြစ်တာပေါ့ဗျာကျုပ်တို့အဲ့ဒီကျောင်းကိုကြီးရတယ်ဒါနဲ့ကျုပ်တို့ကိုကြီးနေပြီးတော့ကဲခါတိုင်ပွဲကျောင်းနေကိုရုတ်သိမ်းနေလို့ဆဲကျောင်းကိုဖတ်ပြလိုက်တာပေါ့ဖတ်ပြဟိုးညမလုတော့ဘူးပွဲကျောင်းကမလုတော့ဘူးလေဗျာပွဲကျောင်းကမလုတော့ဘူးလို့ဆိုတဲ့ခါကျတော့အဲ့ဒီကျုပ်တို့ကျောင်းဘုန်းကြီးကအဲဒီနေ့ကျတော့ချီးပါတယ်ဆိုတော့ဟဲ့ကြည့်ပါတော့ဒီဘောပတ်တို့များမကြီးမဲ့ဖြော်တိုက်တာပါပဲပေါ့ငါမကြီးမဲ့ဖြော်တိုက်ကြသဟာလို့ကိုယ်နေခိုင်းတာကိုယ်နေခိုင်းတော့မကြီးမဲ့ဖြော်တိုက်တော့ပိုးတောင်သွားသေးဆိုတော့တက်ကပါတော့မပြောက်ဘူးပေါ့အဲ့နဲ့မတတ်နိုင်ဘူးဟာတို့လည်းမသိဘူးကဲဘောပတ်ပဲသွားမေးချသားပေါ့ကိုယ်နေကိုခိုင်းတာပေါ့အဲ့ဘာလို့လာတော့ဟာဆိုတော့ပြောဘုန်းကြီးအဲဝမ်းသွားနေလို့ဖျားပေါ့အဲ့ဒါအတွက်ကဘယ်လိုလုပ်ရမလို့ဆိုတော့ဘုန်းကြီးအမေခိုင်းလိုက်လို့လာတာပါလို့ဆိုတော့အေးမင်းတို့ဘာလုပ်တာပြီးတော့မကြီးမဲ့တိုက်ထားတာဗျာပေါ့အေးမကြီးမဲ့ပဲတိုက်လို့ခေါင်းကြီးကမင်းတို့အတိုက်ထားရှိလာလို့နေမှာပေါ့ဗျာအဲသူပြောတဲ့မကြီးမဲ့တိုက်တဲ့ခါကျတော့ဝါးနဲ့ပိတ်သွားရောတယ်ဗျာအဲမကြီးမဲ့ဆိုတာဝါးသွားတဲ့ဟာလို့ထင်ပေမဲ့သူစနစ်ကြောင်တိုက်လိုက်ရင်တော့လေဝါးပိတ်သွားတာလို့ပြောတယ်ဗျာမသွားတော့ဘူးတယ်ဗျာကဲအဲ့လိုဖြစ်တာလေကဲဒါနဲ့နောက်ကြတဲ့အခါကျမင်းတို့ကတည်ရတဲ့အခါကျဒီဘောကတက်ဒီဘော၄၅နှစ်လောက်ရှိတဲ့အခါကျအင်္ဂလိပ်ကတင်လိုက်တဲ့အခါကျပြီးရောခါပွဲကျောင်းနေဖြတ်ထားတာကြီးကပြန်လုကြတာဗျအဲ့ဒီကျောင်းဆိုလို့ရှိရင်သူ့နောက်၅ချက်ခေါင်းကြီး၅ချက်အထိဈေးကူတယ်ဗျဈေးကူတော့အခါကျတော့သူတို့ရွာသားတွေကလူလဲတွေဖြစ်တာဗျကျုပ်တို့ရဲ့ထေရဝါဒဘုန်းကြီးတွေအောက်ပါရှိတဲ့ရွာသားတွေကတော့လူအားတွေတကူဖြစ်တာဗျလူအားတွေဆိုရိုးတာပေါ့ဗျသူတို့ကစည်ရည်တွေလုံးကျောင်းစည်ရည်တွေပေါ့ပေရီဘောဘာဒီဘောမှာကိုရွာတွေလို့ဟိုမျိုးတွေလို့နေရေးရတဲ့သူတွေပေါ့ဗျာသူကတော့စာတွေဘာတွေကူးတတ်တာပေါ့နော်အဲပါဠိတော်တွေလို့အဋ္ဌကထာတွေလို့စာတွေသူကရေးကြတာအဲသူကအဲ့လိုပဲဖြစ်တာဆိုတော့စရေးတွေပဲဖြစ်တာဆိုတော့တိတ်ကြားနေကြားလောက်စရေးတွေရှိပါတယ်ဒါပေမဲ့သူကတော့အရတယ်လို့ပြောရမှာပဲဗျာကျွတ်တို့ဖျားဝဲဖြစ်ရင်ဖျားဝဲကိုကောင်းမရှိဘူးအကုန်လုံးတစ်ခါလဲရိုက်ကြပုတ်ကြတယောက်နဲ့တယောက်ပေါ့နော်အဲတတ်တာဖျားတာတွေလည်းပါသေးဗျာသူတို့เจ้าဘုရားပဲဖြစ်နေအေးနေရပဲလို့ပြောတယ်ကဲအဲ့ဒီလေအဲ့ဒီကလူတွေကဘယ်လိုဖြစ်တော့ဖြစ်တော့တကယ်လူသွက်တွေဖြစ်တာလူသွက်တွေဘယ်လောက်ဖြစ်သွားလဲလို့ဆိုတဲ့ခါကျအဲ့ဒီရွာအင်ဂျီ100လောက်ပဲရှိတယ်ကျွတ်တို့ရွာအင်ဂျီ200လောက်ရှိတာတခိုးတွေရှိတာအဲ့ဒီရွာလေကျွတ်တို့ကောင်းခွဲဆိုတဲ့ရွာဆိုလို့ရှိရင်အဲ့ဒီရွာကိုမိပြီးကြလားတခိုးရွာနဲ့ကိုတိတာကြခိုးစားကြတာမြိုင်မှာပွဲရှိတယ်လို့မြိုင်သွားခိုးကိုယ်ကူပွဲရှိတဲ့ရေဒီယိုပွဲရဲ့တော့ခုဟုတ်တော့အဲငားရတဲ့တိန်ဈေးရတာလက်ရမဈေးရှိတယ်လက်ရမတော့ခုသူတို့ပဲတဲ့ဗျာမပါပဲနဲ့ဈေးသွားတာပဲလို့ပြောရတာအဲခိုးစားရတာပဲဗျာတော့အဲခိုးစားကြရင်ငါနေပြီးတော့သူတို့ကခိုးတတ်တာဟုတ်ဗျာတော့ဒါဘာလို့တတ်တာပွဲကြောင်နေတတ်တာဟုတ်တော့လားတော့ကျွတ်တို့ခေရောက်တဲ့အခါကျတော့ကျွတ်တို့အဖေတို့နဲ့ရွယ်တူဖြစ်တဲ့ဦးချက်ပြားဆယ်လူတောင်ရှိတယ်။ဦးချက်ပြားခိုးတာ။ခါတူကလဲမန္တာကြောက်ဆောက်ဆိုတဲ့ရွာသွားခိုးတာ။ညာကြီးပေါ့ဗျာ။သွားခိုးတော့တခါကျောက်ဆောက်ကလူတွေကတိလိုက်တဲ့အခါကျဝိုင်းလိုက်ကြတာပေါ့ဗျာ။သူလည်းပြန်ပြေးလာတာရွာဘက်ပေါ့။
ရွာဘက်ကိုပြန်ပြေးလာတဲ့ခါကျတော့လမ်းဘေးမှာ6ကြီးရှိတယ်အဲ့6ကြီးတွေအဲ့ရွာအမိုက်တရိုက်တွေကိုလဲနဲ့တင်လာပြီးတော့အဲ့6ကြီးတန်းကျတော့ချချထားကြတော့6ဆိုတော့လည်းဘာမှမဟုတ်တာဆိုတဲ့ခါကျတော့အဲ6ထဲအထိမကြဘဲနဲ့လမ်းဘေးတွေအမိုက်တရိုက်တွေရှိနေတာလည်းရှိတာပေါ့နော်အဲ့မှာဟိုတိကြီးရှိတယ်တဲ့အဲလက်ဖက်ချင်းကြီးပေါ့နော်လက်ဖက်ချင်းဟောင်းကြီးတစ်ခုပြစ်ထားတာရှိတယ်ပေါ့အဲ့ဒါအဲ့လိုပြေးလာရင်လည်းလက်ဖက်ချင်းတွေဝင်နေပြီးတော့ကားလှိတ်ချလိုက်တာအောက်ထဲပေါ့နော်လှိတ်ချလိုက်တဲ့အခါကျတော့လက်ဖက်ချင်းကြီးအောက်ရောက်သွားတယ်နောက်ကလိုက်လာတဲ့လူတွေကမမြင်လိုက်ဘူးပေါ့နော်တီတာတွေပျောက်သွားမှာကွာဒီလူဒီလူကိုဖြောက်တတ်သလားနဲ့ဟောအဲ့လူတွေကကဲကြည့်တော့သူကလဲလိုက်တာဖြစ်ချင်းနော်လဲလိုက်တာဖြစ်ဖြစ်ချင်းမမိသွားဘူးညာသူ့လေအဲ့နောက်တစ်ခါသွားခိုးတဲ့အခါလည်းအဲ့လိုပဲလိုက်ပြန်လိုက်တဲ့အခါကျတော့အဲ့ဒါလည်းပဲချင်းတော်ရတယ်လည်းမရှိတာဆိုတော့အဲ့တော့မလုပ်ဘဲနဲ့အဲ့လိုပဲချင်းတွေပြည့်တဲ့နေရာရဲ့ဒီဘက်ကကြတဲ့အခါကျတော့လမ်းမလှဲလာနေပြီးတော့ကိုွေသွားတာဖြစ်တဲ့အတွက်ကိုွေမသွားရအောင်ຢာတဲ့ဖြတ်ပါတဲ့လမ်းခြီလမ်းဖောက်ထားတာပေါ့အဲ့ခြီလမ်းကျတော့လူတွေပဲသွားနွားတွေမသွားနဲ့ဆိုပြီးတော့ဟို ग्वा ဆိုင်ထားလူပဲဝင်လို့ရတယ်မဝင်လို့မရဘူးဒါနဲ့အဲ့ဒီ ग्वा ကိုရောက်တဲ့အခါကျတော့လာလည်းသားနေရတယ်ကြာတခါတည်းသူကနေပြီးတော့အဲ့ဒီကွာကိုအုံမင်းဆိုင်ပြီးတခါလာကျောင်းနဲ့ကျောင်းကိုခွာနေအတူထောင်ထားရတာလေ။ဘယ်သူ့ဘောင်ကြားကနေခုန်ခုန်ပြီးတော့ဟိုဘက်ကိုသွားလိုက်ကြတာလေဗျာတခါလေ။ဟိုသူတို့ရဲ့ဒီရထိုးညံနေရှိဖို့အကြောင်းနေပြောပါရနော်။ဒီပွဲကြောင်းရဲ့တပည့်တွေကအဲ့လောက်စွန့်တာဗျာသူတို့က။အဲသူတို့စီကပွဲလုပ်ပြီဆိုလို့ရှိရင်လည်းပဲမဲသူတို့ပွဲတွေကအစီဆုံးသူတို့ရဲ့အပွဲဆုံးအဲဝါဇဝကပွဲလုံးပဲဆိုကျွတ်တို့ခေလောက်ရောက်တယ်ကျွတ်တို့ကလေးခေပေါ့ဗျာတခါလဲကိုကိုเจ้าတို့เจ้าအကုန်လုံးလုံးပဲလို့ဆိုရခင်ဗျာသူတို့เจ้าကလူတွေပါတာပေါ့သူတို့เจ้าကလူကလှဲကြီးတွေနေဗျာတခါလဲကိုရကန်းစင်ကြီးတွေလှဲပေါ်တင်လို့ဟုတ်တော့လှေကြီးတွေလှဲပေါ်တင်လို့အဲဘဲဥပေါ့ဗျာခေပေါ့နော်အဲတခင်မဘဲဥဟိုဘာဖြစ်တဲ့ဘောင်ဘောင်တို့ပါတယ်ပေါ့နော်အဲ့ဒါလေသူတို့ကလှေကြီးတွေနဲ့ဝိုင်းဘာဝတခါလေအညာသွားပြီးတော့ဒါဖောက်ချမယ်ပေါ့နော်အဲနောက်မိမလုတ်တဲ့သူမဲဦးဖြစ်မဲ့သူကတော့သူအိမ်မှာရကန်းရက်နေဆိုတကယ်ရကန်းစင်ကြီးခါလေလဲတော့တင်ပြီးရကန်းရက်နေတခါလေအဲ့လိုကိုသူတို့ကလုတ်တာကနော်ဘယ်ဒီကလူတွေနိုင်အောင်ကိုမလုတ်နိုင်ဘူးသူတို့ပဲတာတာပဲအဲ့ဒါဘာဟာတော့လို့မေးလို့ရှိရင်သူတို့ကပွဲချောင်းသားတွေဟုတ်ဗျာနော်ကျုပ်ဖေကိုယ်တိုင်လည်းပွဲချောင်းသားပဲအကျွတ်တို့ရွာသားပါပဲဒါပေမဲ့သူတို့အမျိုးတော်လို့နေတူတယ်အဲเจ้าပါဘွေเจ้าသားသူတို့ဖေလည်းပဲကျုပ်မပီလိုက်ပါဘူးအမေပိုင်ဆဲကြတဲ့ကသူအသေးသားတာပါအကုန်လုံးကျွတ်တို့ရွာကိုအဲ့ဒီရွာနေနိုင်နေရနေပြီးကျွတ်တို့ဖေလည်းရှင်လူထွက်လာရော့တယ်ဗျာကျွတ်တို့ရွာကိုလာနိုင်တဲ့သူသူကနေပြန်ပြပြီးရိုက်လွတ်လိုက်တဲ့အတွက်ကျွတ်တို့ရွာသူကယ်လိုက်တာနဲ့အဲ့ဒီရွာရဲ့ကြီးကျွတ်တော့မဖြစ်တော့ဘောဗျာအဲမဖြစ်တာမဖြစ်တော့ဘူးချက်အဖေကလည်းရွာထဲကလူတွေကိုသူပြုတ်ပြလိုက်ရင်တရိရာထားပြီးတော့တယ်ဗျာသူပြုတ်ပြလိုက်ရင်တော့ရိုက်ခါမှာပဲတဲ့အဲ့ဒီလူတော့တယ်သူအဲ့လိုကိုသူတို့ကလက်သွက်တာဗျာကိုလေးငါပြောပဲပေါ့တော့အိတ်နိုင်တယ်လို့ဆိုတာအထီတော်ပြောကြတာပေါ့နော်ငါပြောပဲကတော့အိတ်လူကတော့ဖေရပါတော့နော်ကြီးခင်းပြီးအိတ်ပါပဲရပါပါတကယ်တော့ကဲအဲ့လိုအထီသူတို့လည်းအစွန်းထက်ကြတာဗျာအဲဒီသူတွေပြောလို့ဆိုရင်တော့တကယ်လိန်တတာတွေညာတတာတွေခိုးတတာတွေအကုန်အစုံမလုံးသွားနေတာဗျအဲ့ဒီကနေပြီးတော့နွယ်ပြီးတော့ကျွတ်တို့ဘုန်းကြီးတွေစီကိုရောက်လာတဲ့ခါကျအလကလူညံ့နေဖြစ်နေရောဗျပွဲเจ้าနေသိမ့်လိုက်တဲ့ခါကျွတ်တို့ဘုန်းကြီးတွေကလည်းရိုးရဘုန်းကြီးတွေကလည်းဘာမှမတည်တာဘူးဗျကျွတ်တို့ကကခကကငါတနေလာနဲ့ဘယ်ဘယ်စလုံးကတော့ဖြစ်တနေလာတာထိုက်ခဲ့ဘယ်စလုံးကတော့ဖြစ်အင်္ဂါနဲ့ထိုက်ရတယ်ဒီလိုဟာမျိုးတော့ပဲတင်တာဗျအဲ့ရာရဲနေတော့ရဲရသာဘယ်ဟာတွေဖြစ်တယ်ပြန်တရာဘယ်ဟာတွေဖြစ်တယ်ဟောနတ်နတ်နတ်ဘယ်မှာနေတယ်သတ်ရှိရဲ့အဲ့ဒါတွေပဲသူကတင်တော့တာဖြစ်နေကြဘာမှမဟုတ်တာတွေပဲတတ်ဘုန်းကြီးသာတော့ဖြင့်ရမင်္ဂလာတွေ့ရတာကြီးဆိုတာမျိုးတွေပဲတတ်ပေါ့ဗျာနော်ဘာမှကိုမဟုတ်တော့တဲ့လူတွေဖြစ်တာဗျာနော်အဲ့ဘုန်းကြီးလည်းသူလိုမရှိရင်တော့ပဲရိုက်မယ်ဒါပဲသူကလည်းအဲဘုန်းကြီးတကယ်လို့တိပဲဆိုရင်သူ့လိုမရှိတာမဖြစ်အောင်ပဲကြိုးစားပြီးကြည့်ထားတာပေါ့ဗျာသူ့ကွယ်သားရင်တော့နေချင်သလိုနေဟုတ်တော့အဲ့ဒါနဲ့ကျုပ်လည်းပဲဘတော်ကားဒီစင်းနဲ့ဒူအိုမူကြီးတယောက်နဲ့တိုင်ရဲမူကြီးပေါ့ဗျာအဲ့လိုဟိုတော့ရခိုင်ဘက်ကိုသွားကြတာသွားနေပြောပြတာ
သူတို့ဒီရှမ်းပြည်မှာတိုက်ရမှုလုပ်နေတော့ဟာတဲ့ရထားလက်ဖောက်တာဒီတို့ရနေပြီတော့ဗောဗျာရွှေညောင်းနေပြီတော့ရထားလက်ဖောက်တော့ရွှေရနေပြီရထားလက်ဖောက်တဲ့အခါကျဆက်ဖောက်တဲ့အခါကျတော့ရိုးတွေပါတယ်ရှိတာပဲချောင်းနေပါတယ်အဲ့ဒါကိုဖို့ရဖို့ပြီးတော့တခါတည်းတရားလမ်းဖောက်တာဗောဗျာအဲ့လိုပဲမက်ဖြန်ကကြရဲ့ဘုရုပ်ခင်ကျွတ်လာတော့ပါတဲ့ရထားနဲ့ပထမဆုံးအဲ့ဒါရဖို့လို့မပြီးဘူးအဲ့ဒီညာရင်းချင်းပြီးအောင်လာတော့မှာကျဲခါတိတိုင်းနေခုတ်ချုံနေခုတ်ပြီးတော့ခါရိုက်ထက်ထက်ထက်ပြီးတော့အဲ့ဒီပေါ်မှာရည်ရည်ဖို့ပေါ့ဗျာရည်ရည်ဖို့ပြီးတော့ကြောက်ကလေးချပြီးရထားလန်းခင်းတာရထားလန်းခင်းတဲ့အခါကျတော့ဟွက်လာပြီအဲ့လိုအဲ့ဒီမိသားမင်းကြီးရဲ့ဟောဟိုလေဥခင်ညွတ်ရေပေါ့ဗျာလာပြီဆိုတော့သူတို့ရဲ့တိုင်မှုရဲ့သူတိုင်ရမှုရဲ့ကနေပြီးတော့ရင်းတီးတုံးနေရဒီပေါ်များဖြတ်သွားလိုက်ရနော်ရထားကြီးကပေါက်သွားရင်တော့မတို့တော့သေးပါပြီဟာဆိုပြီးတော့ပူးနေကြတာလေကတော့သူကအဲ့လိုပြောတယ်အဲ့လိုပြောတာခင်ဗျားတို့စစ်သားတွေကကျုပ်တို့ခုကြောက်သားကြီးလိုပါပဲဗျာလို့ပြောတော့ကျုပ်တို့လည်းဖုန်းကြီးခိုက်တာလောက်တာပဲလို့ပြီးပြီးရောလို့ဘာမှမဖြစ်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 အဲသူကနေအငေါ့မခံရအောင်ရိုက်မခံရအောင်တော့လောက်တာပဲဗျာလို့အဲ့ဒါပဲလို့ဘာမှကိုစိတ်ပါလဲပါလောက်တာမရှိဘူးဗျာလို့ကျုပ်တို့ကလို့ခင်ဗျားတို့လည်းစိတ်ပါလဲပါလောက်တာမဟုတ်ဘူးဗျာလို့အဲ့ဒါမိသားကြီးကပေါက်ကသွားလို့တော်သေးရတယ်ဗျာသူကဒီလိုပြောတော့ပါတော့တော့ဘိုးရင်တော့တဲ့တပည့်တော်ပြုတ်ပြီးတော့တခါတည်းကိုခါသေးနေရောမလားမသိဘူးတဲ့ဒါဘိုးချုပ်ခင်ညွန့်တော့ဒါအဲ့လိုပေါက်လိုက်ရပေါ့နော်ဆရာလေးဘယ်နိုင်ထိုးလဲ7နိုင်ထိုးကနေတော်ပြီရတော့စကားပြောရတာလေနော်အဲ့ဒီလေးကြပါဆက်ပြောကြပါဦးနော်အဲ့လိုဆက်ပြောဖို့ရတိတော့နေကြပါလားဟုတ်လားနေနိုင်ကြလား